အလုံးမင်္ဂလာပါကျွန်တော်ဝတ်တုံမြမင်းပါကျွန်တော်ဒီနေ့မှာတော့ဆရာမောင်သိန်းဆိုင်ရဲ့ပကံမြို့သူဆိုတဲ့ဝတ္ထုကိုဖတ်ပြနေတာအပိုင်းငါအဖြစ်ရောက်ရှိလာပါပြီမောင်သိန်းဆိုင်ပကံမြို့သူတဆနှစ်ဖေဖေဆေးရုံတက်ရခြင်းသည်ညာဦး၌ပုံမူရက်ကြစွာနေရဖို့ဖြစ်လာသည်ဖေဖေအတွက်နောက်ထပ်ခွင့်ရများကိုတန်ကျိုးရိုက်လျက်ယူရသည်ဆီယံဝင်းဤစကားအရဖေဖေသည်ဆေးရုံတွင်အများဆုံး10ရက်အနည်းဆုံး9ရက်နေရမည်ဖြစ်သည်ပြီးလျင်တလားလောက်နာနာနေနေရမည်အလုအရှာသိမ့်မလို့ရဟုဆိုသည်ရင်းရံများကိုညောင်ဦးတွင်မေကုံဆုံးပြည့်ရန်ဖေဖေရည်ရွယ်သည်ရင်းရံများမှလွန်သောအခါရန်ကုန်သို့ပြန်ကြရမည်ဖြစ်ပါသည်ခင်ဆုံးမူညောင်ဦးနှင့်ကြောက်ပတောင်းကူးချီတန်းညီလောက်ကြမည်အစားဖေဖေကိုကြောက်ပတောင်းမှသည်ညောင်ဦးစေယုံတို့ရွှေ့ပြောင်းရန်အကြံရလာသည်ဆရာဝင်ဤခွင့်ပြုချက်အရနောက်တစ်နေ့တွင်ဖေဖေအားညောင်ဦးစေယုံတို့ပြောင်းရွှေ့ခဲ့ကြသည်ဖေဖေအတွက်စေယုံတို့ထမင်းပို့ခြင်းအထိုင်အထမအစအကူအညီပေးခြင်းတို့ဖြင့်သုံးရက်တည်းဟုသောအချိန်မှာကုန်မမသိကုန်လွန်သွားခဲ့သည်လေးရက်မြောက်သောနေ့တွင်လည်းအခါတိုင်းလိုပင်ခေဆောင်မှုစေယုံတို့လာခဲ့သည်ဈေးကိုကျော်လွန်သောအခါမိမိ၏ကားနောက်မှမော်တော်ဆိုင်ကယ်တစ်စီး၏အထံကိုကြားရသည်ကျော်တက်သွားစီရန်အတွက်ကားကိုလမ်းနှပီးသို့ချပေးသည်ဒို့တိုင်အောင်မော်တော်ဆိုင်ငယ်ကကျော်တက်မသွားကြောင်းတွေ့ရှိရသည်ခင်ဆောမူသည်နောက်ကြည့်မှန်မှကြည့်လိုက်သည်မော်တော်ဆိုင်ငယ်စီးလာသူရုပ်တွင်ကိုရိုးရိုးရိပ်ရိပ်မြင်ရလျင်ပင်ခင်ဆောမူရင်ခုန်သွားမိလေတော့သည်သူကမောင်မောင်ကြီးမှန်ပါသည်မောင်မောင်ကြီးသည်ခင်ဆောမူ၏ကားနောက်မှမော်တော်ဆိုင်ငယ်ဖြင့်လိုက်လာလျက်ရှိသည်သူ၏မျက်နှာမှာနေကာမျက်မှန်ရှိစေကမူသူ၏ကိုယ်လုံးကိုယ်တိုင်နှင့်စပင်ပုံစံကိုမှတ်မိသည်ခင်ဆောမှုသည်မောင်မောင်ကြီး၏မော်တော်ဆိုင်ငယ်ကိုကြော်တက်ရန်အခွင့်မပေးတော့လီဘာကိုဖိလိုက်သည်မော်တော်ကား၏အရှိန်ကမြင့်တက်သွားသည်မောင်မောင်ကြီး၏မော်တော်ဆိုင်ငယ်သည်နောက်တွင်ကျရင်ခဲ့သည်မောင်မောင်ကြီး၏အနေနှင့်ခင်ဆောမှု၏ကားကိုအမတ်ရမည်ပုံပေါ်ပါသည်ကားပေါ်တွင်ခင်ဆောမှုပါလာသည်ကိုလည်းသိရှိဟန်တူပါသည်သူရတွင်ရုတ်တရက်ကြော်တက်ပြီးမှအရှိမရက်တက်တားစီရန်ဝင်လင်းမိပုံရသည်မကြုံညင်မဆုံညင်ပါဟုဆိုခဲ့သူတယောက်ကိုအတေးအကျပ်ကြုံဝင့်ဆုံဝင့်ရရန်တောင်းရန်မဝင့်မရဲရှိမိပုံပေါ်ပါသည်မောင်မောင်ကြီး၏မော်တော်ဆိုင်ငယ်သည်ခေဆုံးမူ၏ကားနောက်မှလိုက်ပါလာခြင်းမရှိပေမောင်မောင်ကြီးသည်စိတ်ပြက်အားလျော့သွားဟန်တူသည်မော်တော်ဆိုင်ငယ်ကိုကွေ့လျက်တစ်ဖက်သို့ပြန်မောင်းသွားကြောင်းတွေ့မြင်ရသည်ဤဒီကိုမြင်ရပြန်တော့လဲခေဆုံးမူစိတ်မကောင်းနိုင်မြဲအကယ်၍မောင်မောင်ကြီးအနေနှင့်သူမ၏နောက်မှလိုက်လာကားတွေ့ခွင်ကိုအတင်းအကျပ်တောင်းခဲ့ပါကခေဆုံးမူ၏ခန်းစားချက်မှာဒီတို့ရှိနိုင်လိမ့်မည်မထင်ပါအာလျှော့လက်မြောက်သွားခြင်းကပင်ဂယုဏတက်ရဖို့ဖြစ်လာသည်မိမိ၏အပြုတ်မှုများမှာတင်းမာလွန်သည်ပင်ဖြစ်နေလိမ့်ပြီလားအစိုးရအကြောင်းကြားလွန်နေပြီလားစသည်ဖြင့်ခေဆုံးမူတွေးမိလာသည်တစ်ဖက်သားအပေါ်ရက်ဆက်လွန်နေပြီလားဟုလည်းစဉ်းစားမိလာသည်အတန်ငယ်ငြိမ်သက်နေခဲ့သောယင်သည်ပြန်လည်လှုပ်ရှားရပြန်သည်မေမေပြောက်ပြောက်ရှိခဲ့ပြီဟုထင်ရသောအကြောင်းရဲ့များပြန်လဲပေါ်ပေါက်လာကစိတ်မှရောက်ရခက်ပြန်နေသည်ခင်ဆောမှုသည်ရုပ်ချီပင်ဆုံးဖြတ်ကမော်တော်ကားကိုပြန်ကွေ့လိုက်သည်ထို့နောက်လာလန်းအတိုင်းပြန်မောင်းခဲ့သည်အဆတော်မောင်မောင်ကြီး၏မော်တော်ဆိုင်ငယ်ကိုမမြင်သာသည်သူမ၏ရှိတွင်မြင်းလဲများခန့်နေသည်ခင်ဆောမှုသည်လူများကဝိုင်းကြည့်လာအောင်ပင်မော်တော်ကားဟွန့်တန်ပေးရင်းမြင်းလဲများကိုကြော်တက်ရသည်လူများကိုလမ်းနှပီးသို့ဆင်းစီရသည်ဈေးကိုလွန်သောအခါတွင်ကြောက်ပတောင်းလမ်းနှင့်ပကံဘက်သို့ထွက်သည့်လမ်းမြည်သည့်လမ်းသို့လိုက်ရမည်မသိမောင်မောင်ကြီးမော်တော်ဆိုင်ငယ်ကိုကြောက်ပတောင်းဘက်သို့စီးသွားလေသလားပကံဘက်သို့စီးသွားလေသလားမတွေ့ရတတ်အောင်ဖြစ်ရသည်ခေဆောမှုသည်ကြောက်ပတောင်းဘက်သို့သွားသောလမ်းစီသို့ကဲ၍ကြည့်လိုက်သည်မော်တော်ဆိုင်ငယ်၏အရေးကိုမမြင်ရထို့ကြောင့်လမ်းတဲ့နေသောပကံသို့သွားသောလမ်းအတိုင်းမောင်းလာခဲ့သည်ဒီမှာဘက်တွင်လူသူနှင့်ရင်ရှင်းလာသောကြောင့်ကားကိုအမြန်မောင်းရရသည်ရဲဌာနဝန်အနီးတွင်မောင်မောင်ကြီး၏မော်တော်ဆိုင်ငယ်နောက်ပိုင်းကိုတွေ့ရသည်ထို့ကြောင့်မော်တော်ဆိုင်ငယ်ကိုအမိလိုက်ခဲ့သည်မောင်မောင်ကြီးသည်မော်တော်ဆိုင်ငယ်ကိုဖြည်းဖြည်းတက်တာပင်မောင်းရသွားနေကြောင်းတွေ့ရသည်ခင်ဆောမှုသည်မော်တော်ဆိုင်ငယ်နှင့်လက်ထကန်းစာအကွာလောက်ရောက်၌ကားကိုဟွန်းနှိမ့်လိုက်သည်မောင်မောင်ကြီးကနောက်သို့လှည့်မကြည့်ပဲလမ်းဘေးသို့သာဖယ်ပေးသည်သူကခင်ဆောမှုအနေနှင့်နောက်မှလိုက်လာလိမ့်မည်ဟုမျောလေထားဟန်မတူကြီးတို့ဖြစ်၍လဲသူဤမော်တော်ဆိုင်ငယ်နှင့်ရှည်၍မောင်းလာသောခင်ဆုံးမှုဤကားကိုမြင်ရသောအခါအံ့အားသင့်သောအရေးတရံကသူဤမျက်နှာတွင်ပေါ်လွင်သွားသည်
သူကကားပတင်းပေါက်မှမြင်နေရသောခင်စောမူ၏မျက်နှာကိုမယုံကြည်နိုင်သလိုကြည့်လိုက်သည်သူ၏ဟန်ပန်မှာအလွန်အမင်းဝမ်ပန်းတသာရှိနေကြောင်းပေါ်လွင်လှပါသည်နောက်ကဟုံးပီးနေတာမကြောက်ဘူးလားကိုမောင်မောင်ကြီးခင်စောမူကပတင်းတကားမှခေါင်းထွက်ကမေးလိုက်သည်ထို့နောက်မော်တော်ဆိုင်ငယ်၏ရှေ့မှကြော်တက်ကကားကိုရက်လိုက်သည်မဆောလိုက်ရဲ့မော်တော်ကားမှမသိလိုပါနို့မဟုတ်ရင်ရက်နေမှာပေါ့မောင်မောင်ကြီးကပြောသည်တပည့်မြို့ထဲမှာလုံးကကျမရဲ့ကားလို့မတိကြတာနဲ့ပြန်လှည့်သွားတာပဲလားဒီစကားကိုမူမောင်မောင်ကြီးကအဖြေပေးရန်ဝင်လေးဟန်ဖြင့်မဖြေပဲနေလေသည်ကျွန်တော်ကမဆောလတ်လို့တွေရန်ကုန်ပြန်ကြပြီမှတ်တာဒီမှာပြန်တွေ့ဖို့ပဲမှမမျောလင့်ဘူးအခုတွေ့လိုက်ရတော့မိုးပေါ်ကဘွားခနဲ့ကျလာသလိုစိတ်မှာအောင့်မိလိုက်တာပဲပြောပါဦးမဆောလတ်ရဲ့ဘာဖြစ်လို့ပကံကနေဒါတော့မြေမြေဆန်ဆန်ထွက်သွားရလဲဟင်ဒီတွင်ခင်ဆုံးမှုသည်ဖေဖေအကြောင်းကိုပြောပြရတော့သည်ပုပ်ပါမအစင်းတွင်ခြေကျော်ကြသည့်အကြောင်းအယိုးအရာသည့်အကြောင်းစိတ်ယုံတရသည့်အကြောင်းအဲ့တဲ့င်းကိုကြားရတာကျွန်တော်ဝမ်းနေပါတယ်မဆော်လန်ကျွန်တော်တို့လိုလူငယ်တွေတောင်အခုလိုအခါမျိုးမှာပုပ်ပါတော်ဝင်တက်ဖို့မလွယ်ပါဘူးမဆော်လန်ရဲ့အဖေဖေအနေနဲ့အတိတ်ရင်းလွတ်နယ်လို့ဆိုရလိမ့်မယ်ထင်တယ်အဲ့ဒါကိုပဲလူတိုင်းကပြောနေကြတာပေါ့ခင်ဆုံးမူကဆိုလိုက်သည်မောင်မောင်ကြီးကစကားဆက်သည်မဆောလတ်တို့မြေခြေကိုလိုက်လာပြီးတဲ့နောက်တနေ့စေနိုင်မှာကျွန်တော်ဘူးဖျားကနေမဆောလတ်လာကိုစောင့်နေပါသေးတယ်။မျောနေပါသေးတယ်မဆောလတ်ရဲ့။မဆောလတ်မလာလုံးမကမလာတော့မှစိတ်လျှော်ပြီးမြေခြေကိုပြန်လာခဲ့ပါတယ်မဆောလတ်။နောက်တနေ့ကျတော့ကျွန်တော်ပကံကကိုကူးခဲ့တယ်။အဲဒီကနေစောင့်နေပါသေးတယ်။အဲဒီမှာမတွေ့ပြန်တော့မဆောလတ်တို့တဲခိုတဲ့အိမ်ကိုရောက်တယ်။မဆောလတ်တို့ပကံမှာမရှိတော့ဘူးဆိုတာသိရတယ်။ဒီတော့မှမဆောလတ်ဟာပြောတယ်လို့လုတ်တက်တဲ့မိန်းကလေးတယောက်ပါလားလို့ကျွန်တော်ရိတ်စားမိလာပါတော့လေမဆောလတ်ကျွန်တော်ကိုပြောတဲ့အတိုင်းမကြုံမစုံရအောင်တခြားကိုထွက်သွားပြီလို့ထင်လာမိပါတော့လေခေစုံးမူကမောင်မောင်ကြီး၏စကားကြောင့်ပြုံးလိုက်မိသည်ဒါပေမဲ့အခုတော့ကျမဟာပြောတယ်လို့လုတ်တက်တဲ့မိန်းကလေးတယောက်မဟုတ်ဘူးလို့ထိမိပြန်ရောမဟုတ်လားကိုမောင်မောင်ကြီးဘာကြောင့်လဲဆိုတော့အခုကျမကပဲကိုမောင်မောင်ကြီးနဲ့ကြုံရဆိုရအောင်စူးစမ်းမိခဲ့ပြန်တယ်မဟုတ်လားမောင်မောင်ကြီးသည်ခင်စောမူ၏မျက်နှာကိုစူးစိုက်ကြည့်လိုက်သည်သူ၏မျက်နှာမှာရှွန်းပါလျက်မျက်လုံးများကလည်းအယောင်ထွက်နေသလားဟုထင်ရသည်သူ့ထံမှအတန်ထွက်လာသည်ဒါတော့မဆော့လည်းရဲ့ကျွန်တော်တို့နှစ်ယောက်ဟာတာမန်လူတွေမှမဟုတ်ပဲတာမန်အခြေအနေမျိုးနဲ့တန်ယုံးစဉ်တွေ့တာနှောင်ဖိတ်ခဲ့ရတာမှမဟုတ်ပဲဘဝနှစ်ဆက်ဆက်ပြီးတော့တန်ယုံးစဉ်တွေ့ခဲ့ကြရသူတွေမဟုတ်လားဒီတော့ဒီတန်ယုံးစဉ်ကိုဘယ်မှာအလွယ်တကူခြေဖြက်လို့ရနိုင်ပါမလဲခင်စုံးမူသည်မျက်လောချလိုက်မိသည်ယခုအခါတွင်တော့သူဤစကားကိုပင်လက်ခံယုံကြည်ရတော်မလီလားသူပြောသလိုပင်ဘဝဆက်ကအတွေ့အတာအနှောင်ဖွဲ့ရှိခဲ့လေသလားစသည်ဖြင့်စဉ်းစားလာမိပါသည်မဆောလတ်ကိုပကံမှာမတွေ့ရတော့ပင်မဲ့ကျွန်တော်ကမျှော်လင့်ချက်ကိုမလျှော့ခဲ့ပါဘူးမဆောလတ်တနည်းမဟုတ်တနည်းနဲ့ပြန်ပြီးကြုံဆုံငွင့်ရလာလေအောင်မယ်လို့တော့ယုံကြည်ထားပါတယ်ဒါပေမဲ့ရောင်မြို့ထဲမှာမဆောလဲ့ရဲ့ကားကိုမြင်ရပြီးကျွန်တော်နောက်ကလိုက်လာခဲ့တဲ့အချိန်မှာတော့မဆောလက်ကကားကိုအတင်းမောင်းပြေးသွားတာမြင်ရတော့စိတ်မှာတကယ်ပဲထိခိုက်သွားမိတယ်။ဝမ်းနဲ့သွားမိတယ်။ဒါကြောင့်ပဲမဆောလက်နောက်ကိုဆက်မလိုက်တော့ပဲစိတ်ပြက်ပြက်နဲ့ပြန်ခဲ့ရတာပါ။အဲ့ဒါကိုအခုလိုက်လာတာနဲ့ထေလိုက်ပေါ့ကိုမောင်မောင်ကြီး။အခုအခါမှာတော့ကျမကတမင်တွေ့ရအောင်လာခဲ့တာပါပဲ။ထေစရာရှိတိုင်းလဲမဆောလက်နဲ့ပတ်သက်ရင်အဆအဆအရာရာကြည်ပါတယ်မဆောလဲ့ရဲ့ခင်ဆုံးမှုနေမောင်မောင်ကြီးသည်အရေးဖြင့်ရှွန်းလိုက်နေသောမျက်ဝန်းများဖြင့်တယောက်မျက်နှာကိုတယောက်စူးစိုက်၍အတန်ကြာအောင်ကြည့်နေမိကြသည်ခင်ဆုံးမှုကဥစွာမျက်လာချရသည်ကျမမှာဖေဖေကိုထမင်းပို့ဖို့တော်ဝင်ရှိသေးတယ်သွားအောင်မယ်ကိုမောင်မောင်ကြီးခင်ဆုံးမှုကနှုတ်ဆက်စကားဆိုသည်ကျွန်တော်တို့ချင်းဘယ်တော့ဆုံကြအောင်မလဲမဆောလဲ့အတိကျတော့မပြောပြရစေနဲ့ကျမကညာဦးမှာကြာအောင်မှာပါတနေ့မဟုတ်ရင်တနေ့တော့တွေ့ကြသေးတာပေါ့ကိုမောင်မောင်ကြီးကောင်းပါပြီမဆောလန်မဆောလန်မှာလဲကို့အပူနဲ့ကို့ဆိုတော့ကျွန်တော်မလို့ဆိုလို့ပါဘူးအခွင့်သားတယ်တနေ့ပေါ့ဟုတ်လားကျွန်တော်အဖို့တော့ဒီကနေ့တွေ့ရတာကိုပဲဝမ်းသာလာပါပြီဗျာခင်ဆုံးမှုသည်သူ၏ဝမ်းမတသာရှိနေသောအမူအရာကိုထပ်၍ကြည့်မိပြန်လေသည်သူ၏ဝမ်းသာမှုအရှိန်ဟုန်ကမိမိရင်အတွင်းကူးစက်ဝင်ရောက်သည်ဟုထင်မိပါသည်ခင်ဆုံးမှုသည်မော်တော်ကားဆက်ကိုနှိုးလိုက်သည်နေရာမှမောင်းထွက်လျက်ကားငွေကွေ့ချိုးလိုက်သည်
ကားကိုလာလာအတိုင်းမောင်းခဲ့သည်မောင်မောင်ကြီးသည်မိမိ၏ကားကိုမျက်စိတစ်စုံကြည့်ရင်ကြံငယ်ကြောင်းမြင်ရပါသည်အဘဲကြောင့်မှန်းတော့မသိခင်ဆုံးမွေ၏ရင်မှာရခင်ရက်များကကျဉ်ကျက်နောက်ကျုံနေသည်များကိုယခုအခါလွင်ပြောက်လျက်ပေါ့ပေါ့ပါပါရှိလာသည်ဟုထင်မိသည်တို့ရတွင်ပြက်လက်ဆနှင့်ပြက်နေတင်သောတန်ရောစင်ချိုးကိုပြန်လဲထုံနှောင်ဆက်သွယ်မိသည့်အထွတ်အမတရက်ကိုကျူးလွန်မိသလိုထင်နေသည်ကအမှန်ပင်ဖြစ်ပါသည်33ခုနှစ်ရက်ပြည့်သောနေ့မှာဖေဖေစေးယုံကဆင်းရသည်ခြေတစ်ဖက်မှာကောင်းစွာထောက်နိုင်ခြင်းမရှိသည်အခြေအနေတော်တော်ကောင်းမွန်လာပြီဟုရေကဆရာဝန်ကပြောပါသည်ခင်ဆုံးမှုသည်ဖေဖေကိုပြုစုရရင်ဖြစ်ပေအပြင်သို့မထွက်ခဲ့အားဖေဖေအနားမှာမခွာအားခဲ့ရင်းရက်များအတွင်အလုံးနှင့်လက်နှင့်မပြတ်သလောက်ရှိနေရာဖေဖေနှင့်ပတ်သက်သောအကြောင်းအရာများမှတပါတခြားသောအကြောင်းအရာတို့ကိုတွေးတောကြည့်မရခဲ့ပေထို့ကြောင့်လည်းခင်ဆောမွေ၏စိတ်အသည်ဝဲမောင်မောင်ကြီးနှင့်ဆက်လျင်းသောအကြောင်းအရာများမိမိပျော့ပျော့ရှိနေခဲ့ရသည်ထို့ကြောင့်လည်းမောင်မောင်ကြီးဆိုသောအတန်ကိုကြားလိုက်ရသည့်အခါခင်ဆောမွေ၏စိတ်မှာထိုလူ၏အကြောင်းသည်ဖြက်ခနဲပေါ်လာလေသည်မောင်မောင်ကြီးကမူကိုတွေ့ကျင်လို့တဲ့ရင်းစကားကိုကြေညာသူမှာထော်စောမြင့်ဖြစ်သည်ရင်ချိန်တွင်ခင်ဆုံးမှုသည်မိဖို့ကမှရှိသည်ဖေဖေအတွက်ကော်ဖီပြောနေသည်ဒေါ်စောမင်းကထိုစကားကိုဆိုရင်မိဖို့ကံအတွင်ဝင်လာခြင်းဖြစ်သည်ကိုမောင်မောင်ကြီးဟုတ်လားတော်တော်မင်းခင်ဆုံးမှုကပြန်မိသည်ဒေါ်စောမင်း၏စကားကိုနားကြားလွှဲမိလေသလားဟု၍လည်းထင်မိသည်အကြောင်းမူမိမိ၏အိမ်သို့မောင်မောင်ကြီးရောက်လာလိမ့်မည်ဟုခင်ဆုံးမှုမျှော်လင့်မထားခဲ့သောကြောင့်ဖြစ်လေသည်စင်စစ်တွင်မိမိအနေနဲ့အိမ်လေးစာကိုလည်းမပြောခဲ့အတိမပေးခဲ့အိမ်တို့လာစီလို့သောဆန္ဒလည်းမရှိခဲ့ပေဟုတ်တယ်မူမောင်မောင်ကြီးအိမ်ရှိမှရောက်နေတယ်ဒေါ်စောမြင့်ကသူမ၏စကားကိုအတိပြုပြောဆိုသည်အိမ်ရှိပလက်ကလထိုင်ပေါ်မှဖေဖေရှိနေသည်ကိုသတိထားမိသောခင်ဆောမူသည်မောင်မောင်ကြီးနှင့်ဖေဖေတို့တွေ့ကြပေတော့မည်ဟုပူပန်ဆိုရင်ချင်းဖြစ်သွားမိလေသည်ဖေဖေနှင့်မောင်မောင်ကြီးကိုစုံတွေ့စီလို့ခြင်းမရှိပြဿနာပေါ်လာမှချောက်လာပါသည်ဖေဖေအနေနဲ့မောင်မောင်ကြီးအပေါ်နှစ်ချက်ချင်းမရှိလျင်အခက်တွေ့ဟုထင်မိပါသည်ထို့ကြောင့်ခင်ဆောင်မှုသည်ကော်ဖီကိုအပီးအထိမဖြော်နိုင်တော့မူသူတို့ကိုတော့တွေ့လာအောင်မယ်တော်တော်မြင်ဖေဖေအတွက်ကော်ဖီဆက်ပြီးဖြော်လိုက်ပါအောင်ဟုဆိုကာလှည့်လိုက်သည်အပြင်ဘက်သို့ထွက်သွားရင်တစုံတစ်ခုကိုအမှတ်ရမိသလိုနောက်သို့လှည့်ကြည့်ကကိုမောင်မောင်ကြီးအတွက်လည်းတစ်ခွက်ပို့ဖြော်လိုက်ပါအောင်တော်တော်မြင်ဟုပြောလိုက်လေသည်ကောင်းပါပြီတဲ့ရှင်ကောင်းပါပြီတဲ့ဒေါ်စောမြင့်၏အတန်သည်ခင်ဆောင်မူ၏နောက်ပိုင်းမှပေါ်လာသည်ဧကန်းရှိကလထိုင်တလုံးပေါ်မှထိုင်နေသောမောင်မောင်ကြီးကိုမြင်လိုက်ရလျင်ပင်ဖေဖေနှင့်စုံမိကြလိမ့်မည်ဟုတွက်မိသည်ခင်ဆောင်မူသည်ဧကန်းသို့လှမ်းဝင်ချိန်၌ဖေဖေထံမှအတန်ထွက်ပေါ်လာသည်အော်မောင်မောင်ကြီးဆိုတာမောင်ရင်ပဲကိုဖေဖေသည်မောင်မောင်ကြီး၏အမိကိုမေးခဟန်တူသည်မောင်မောင်ကြီးဟုသောအမိကြောင့်တာမန်ဧည့်သည်တဦးတယောက်ထက်ပို့ပြီးစိတ်ဝင်စားမိသွားသောဟန်ကိုဖေဖေမျက်နှာတွင်တွေ့မြင်ရသည်ခင်ဆောမှုသည်မောင်မောင်ကြီးနှင့်မလန်မကန်ကလထိုင်တွင်ဝင်ထိုင်လိုက်သည်တယောက်နှင့်တယောက်အပြုံးပြေနှုတ်ဆက်ကြသည်သူမတွေးခဲ့သည့်အတိုင်းဖေဖေရှိမှရောက်နေသည့်အတွက်မောင်မောင်ကြီးစိတ်ကျဉ်းကျပ်နေပုံရသည်မောင်ရင်ကပကံမှနေတာအတော်ကြာပြီဆိုတော့ပကံနဲ့ပတ်သက်တဲ့ဘဟုသုတတွေအတော်ကိုရနေမှာပဲနော်ရှီဟောင်းရည်ကြည်မှုတို့ဘာလို့လေးလာဖို့ဝါသနာပါသလားဖေဖေဤစကားဖြစ်သည်မောင်မောင်ကြီးကမဆိုင်မတော်ဖြေပါသည်ဝါဒနာပါပါတဲ့ဦးဘလူဟာမျိုးတွေလိလာသလဲကွကျွန်တော်ပကံခေပကြီးတွေနဲ့ပတ်သက်ပြီးစုဆောင်းလိလာပါတယ်ကောင်းပါတယ်မောင်ရင်ဒီပါတရက်ဟာလဲစိတ်ဝင်စားစရာကောင်းပါတယ်မောင်မောင်ကြီးနဲ့ဖေဖေတို့အပေးယူဖြောင့်စွာစကားပြောနေသည်ကိုတွေ့ရသဖြင့်ခင်ဆုံးမှုစိတ်ထဲမှာအနှဲငယ်တက်တာရရသည်ဖေဖေကစကားဆက်ပါသည်ပကံရာဆိုရင်ဟာသူတည်တည်ပုံကိုယ်ရရဲ့ကျေးဇူးကြောင့်အရင်နဲ့ဆိုင်ရင်တစ်နှစ်ထက်တစ်နှစ်တစ်နှစ်ထက်တစ်နှစ်ပုံမူပြီးတိကျပြီးအထိပယ်လေးနက်လာတာကိုတွေ့ရလိမ့်မယ်အရင်ကဆိုရင်မောင်ရင်တို့သိတဲ့အတိုင်းပကံရဆိုရင်ဟာဒန္နာကြီးဆန်ခဲ့တယ်တကူတော်ရှင်တို့လက်တကြားတို့ဗဒလုံးရှင်ငုံပြီးကောင်းငင်မှာပြန်လာတွေတော့ရောနှောနေခဲ့တယ်ဒီကနေ့အပိုင်းမှာတော့သိပ်ဖက်နီးကြတဲ့စူးစမ်းတွေးခေါ်မှုတွေကြောင့်ဒါရီယာတမန်တကာမြောက်ပင်ရေးထားတာတွေလို့ပဲသိလာရတယ်မင်းလောင်းပေါ်တယ်ဆိုလို့မင်းလောင်းကိုလာကြည့်တဲ့ကွန်းစော်ကိုတကြားမင်းကလမ်းကနေပြီးမင်းမြောက်တစားငါးပါးပြီးတယ်ဆိုတာကိုတွက်ကြည့်တိုင်းပြည်မှာမင်းမဲ့နေတဲ့အချိန်ဖြစ်တယ်မင်းမျိုးမင်းနယ်တွေကတယောက်ယောက်ကိုမင်းမြောက်ရမယ်မင်းမျိုးမဟုတ်တဲ့လူတယောက်ကိုတခြားလူကရိုသေဖို့လေးစားဖို့ဆိုတာတာမန်နေနဲ့မဖြစ်နိုင်ဘူး
ဒီတော့တရားမင်းကိုယ်တိုင်ကမင်းမြောက်တစား၅ပါးဆက်သရတယ်ဆိုတဲ့အဖြစ်မျိုးပညာရှိအမတ်တွေကတမင်ဖန်တီးပေးရတာမျိုးမဖြစ်နိုင်ဘူးလားအဲ့လိုပေါ့လေစိတ်ကူးရင်ဆန်တဲ့တချို့အရေးသားတွေးခေါ်တွေကိုသိပ္ပံနီးကြကြပြန်တွေးလို့ရတာမျိုးပကံရဆွဲမှာအများကြီးရှိခဲ့တယ်ဖေဖေကရင်းသို့အစချီပြောဆိုလာတော့အခါခင်စောမှုအေးစိတ်၌ဖေဖေသည်တစုံတစ်ခုသောအကြောင်းအရာကိုရည်ရွယ်ပြောကြခြင်းမဟုတ်ပဲတာမန်သဘောအတိုင်းတမိုင်းနှင့်ပတ်သက်သည့်တို့ကိုသာပြောလိုဟန်တူသည်ဟုထင်မိသည်ထို့ကြောင့်စိတ်ဝင်စားစွာနားဆွေနေမိသည်ဖေဖေကစကားဆက်သည်ဟိုခေတ်အခါကအယူသဲမှုတွေဒဏ္ဍာရီဆန္ဒတွေကိုတတ်နိုင်သမျှဖယ်ရှားပြီးခေတ်နဲ့အံဝင်ကွင်ကြတဲ့အတွေးခေါ်တွေကိုပဲအစားထိုးဖို့ကြိုးစားရမှာမောင်ရင်တို့လူငယ်တွေရဲ့တာဝန်ပဲမောင်မောင်ကြီးမောင်ရင်တို့ကိုယ်တိုင်ကအယူသဲမှုတွေလက်ခံထားမယ်ခေတ်နောက်ပြန်တဲ့အတွေးခေါ်တွေကိုတွေးခေါ်နေအောင်မယ်ဆိုရင်တိုင်းပြည်ရောလူမျိုးပါတိုးတက်ဖို့အတွက်တကွမ်းမှမရှိနိုင်တော့ဘူးဖေဖေဤစကားကြောင့်မောင်မောင်ကြီးဤမျက်နှာမှာအပြောင်းလဲများဖြစ်ပေါ်သွားသည်ဖေဖေဤဆိုလိုရင်းကိုလည်းရိတ်စားနှံဟန်တူသည်စင်စစ်ဖေဖေသည်ပကံရာဆွေနှင့်ပတ်သက်၍အဆချီပြီးလူဝင်စားနှင့်ပတ်သက်သည့်အယူသဲမှုကိုအပြစ်ဆိုခဲ့ခြင်းဖြစ်ပြီမဟုတ်လားမောင်မောင်ကြီးသည်အနေရပို့ပြီးကျဉ်ကျက်သွားပုံရသည်သူကရင်းသွို့သောစိတ်ကျဉ်ကျက်မှုကိုဖုံးကွယ်လိုဟန်ဖြင့်ပြုံးလိုက်သည်ဦးပြောတာအင်မတန်မှန်ကန်ပါတယ်ပကံကိတမိုင်းဟာအခုဆိုရင်တစားတဲ့တစားကျေပြန့်လာပါပြီ။သိပ္ပံနီးကြလာပါလေ။ဒီအတွက်ပကံကိကရေးထိုးခဲ့တဲ့ကြောက်စာတွေဟာအထောက်ကိုအများကြီးပေးနိုင်တယ်လို့ကျွန်တော်ထင်မိပါလေ။မောင်မောင်ကြီးသည်ဖေဖေဤစကားကိုလက်ရောညီအောင်ပြောနိုင်ကြောင်းတွေ့ရသည့်အတွက်ခင်စောမှုဝမ်းသာမိသည်။အစ်စ်ပဲမောင်ပကံကိကလူတွေကြောက်စာရေးထိုးဖို့ဝါသနာပါတာဟာမြမတမိုင်းအတွက်သိပ္ပံအဖို့တန်နဲ့အချက်ဖြစ်နေခဲ့တာပဲပေါ့။ရင်းသောပြည့်အခြေအနေသည်တထိုင်နေမှာပဲပြောင်းလဲသွားကြောင်းတွေ့ရပါသည်ဖေဖေနှင့်မောင်မောင်ကြီးတို့၏စကားမှာကြောက်စာများနှင့်ဆက်လင်းသောအပိုင်းသို့ရောက်ရှိသွားသည်ရင်းအပိုင်းကိုမောင်မောင်ကြီးကအတော်ပြောနိုင်သည်ကြောက်စာတွင်အရေးသားတရာအထားသို့ဖော်ပြသောအကြောင်းရက်စသည်တို့နှင့်ပတ်သက်၍စစ်ပိုင်းပြီးပြောသွားနိုင်ကြောင်းသိရသည်ထို့အခါဖေဖေနှင့်မောင်မောင်ကြီးတို့မှလေပေးဖြောင်းနေကြပြန်တော့သည်ဖေဖေအကြောင်းကိုခင်ဆုံးမှုအစင်းသိ၏ဒီလိုအကြောင်းအရာမျိုးကိုသာပြောရမည်ဆွေးနွေးရမည်ငင်းခုံရမည်ဆိုလျင်ဖေဖေသည်မောရပိုင်ရမမေမသည်ထမင်းမဟင်းမမသည်ဒီအကြောင်းအရာမျိုးဆွေးနွေးရမည်သူကလည်းအရှားသားကလားဒီနေရာ၌ခင်ဆောင်မှုသည်မမောင်ကြီးအကင်းပါမှုကိုချီးကျူးမိတော်သည်စောစောပိုင်းကခြေနေရဆိုလျင်ခက်ရကြီးရဲ့ဟုတွေးမိသည်မမောင်ကြီးသည်စက္ကန့်ပိုင်းအတွင်းမှာပင်ဖေဖေ၏လူရင်ဆန္ဒကိုအကဲခတ်နိုင်စွမ်းပုံရှိပုံရလေသည်စကားဆသည့်မျက်စိတီကြောက်စာကြောင့်ကျန်းစစ်သားမင်းနတ်တက်နှစ်တည်ရသည်တဆက်ထဲမှာပင်မူအကွဲကွဲအယူသဲမှုအပြားပြားဖြစ်နေသည်ပကံမင်းဆက်နတ်တက်ခုနှစ်တွေကိုညှီယူ၍ရသည်ဆိုခြင်းမှအစမျက်စိမျက်စံတို့ချစ်ရသောလင်စသည့်ဥမာတင်ဆောင်မှုအရေးသားတို့သို့ရောက်သွားကြသည်တို့မတဖန်အမန်းနုံကြောက်စားစသည်တို့ကူးသွားကြသည်ခင်ဆုံးမှုအနေနဲ့ဖေဖေနှင့်မောင်မောင်ကြီးတို့စကားအတွင်းသို့ကြားမဝင်သာပွေကြီးပရိသတ်မှသာဖြစ်နေသည်ပြင်းရလာသည့်အထိစောင့်ဆိုင်နားထောင်နေရသည်စကားဆသည်စကားပြောရတာကောင်းပါရဲ့ကျွန်တော်ကတစ်ဖက်ကန်းကိုကူးရအောင်မှမို့ခွင့်ပြုပါအောင်ဟုမောင်မောင်ကြီးကခွင့်တောင်းကာမှပြတ်တော်သည်မောင်မောင်ကြီးကဖေဖေကိုနှုတ်ဆက်သည်နေရာမှထသည်ခင်ဆုံးမှုသည်မောင်မောင်ကြီးကိုခြံဝအရောက်လိုက်ပို့သည်ဖေဖေနှင့်ကိုမောင်မောင်ကြီးအဆင်ပြေပြေစကားပြောနိုင်ကြတာပဲကျမဝမ်းသာပါတယ်ခင်ဆုံးမှုကမောင်မောင်ကြီးကိုလိုက်ပို့ရင်းပြောသည်ကျွန်တော်လဲဝမ်းသာပါလေမဆော်လဲဒီနေ့စကားပြောရတာကျေနပ်စရာကောင်းပါလေဒါပေမဲ့တခုတော့စိတ်ထစ်မိသွားတယ်လောကမှာအဖြစ်မှန်ဆိုပေမဲ့လဲစိတ်ကူးရင်ထက်စမ်းကြေတာမျိုးတွေရှိနေတယ်ဆိုတာပြန်ပြောခွင့်မရလိုက်တာကိုပါပဲသူ့စကားကြောင့်ခင်ဆောင်မှုစိတ်မှာစနှုန်းစနှောင်းရှိရသည်သူ့ရတွင်ခင်ဆောင်မှုကသူ့ကိုပြုံးပြရင်ပြောမိသည်မပြောဖြစ်တာဟာတခုတော့ကောင်းပါလေဘာလဲဆိုတော့စောစောပြောင်းခွင့်ရတာပေါ့ဒီเจ้าဟိုသာပြောဖြစ်ခဲ့ရင်ကိုမောင်မောင်ကြီးမနဲ့ပြန်မနဲ့တောင်းမှပြန်ဖြစ်ပါမလားမသိဘူးမောင်မောင်ကြီးကခင်ဆုံးမှုဤစကားကိုသဘောကျမိတယ်လို့ရဲလိုက်သည်ဒါကြတော့လည်းမှန်ပြန်ရောခြံဝင်းတကားပေါက်နာသို့ရောက်လာကြသည်မောင်မောင်ကြီးကခင်ဆုံးမှုဤမျက်နှာကိုစူးစိုက်ကြည့်လာသည်ကျွန်တော်ပြောထားတာတခုမဆော့လဲမိတ်နေပြီထင်တယ်သူ့စကားကြောင့်ခင်ဆုံးမှုအတွေ့ရခတ်တယ်လို့ရှိမိသည်ဘာများပါလဲကိုမောင်မောင်ကြီးမဆော့လဲအတွက်ဘယ်ရောက်ခွက်ကလေးပြေးခြင်းနဲ့အဲ့ဒါကိုယူကြရအောင်ဆိုတာလေဒီတွင်ပကံမခွဲခွာကြစဉ်မောင်မောင်ကြီးပြောခဲ့သည်ကိုအမှတ်ရမိသည်
ဒါကတော့ကျမလက်မခံပြရစီနဲ့ကိုမောင်မကြီးကျမမယူပြရစီနဲ့ခင်ဆုံးမှုဒီခါခါတီတီညင်းပယ်မိသည်ယူပါမဆောလက်ရဲ့ဒီပစ္စည်းကလေးကမဆောလက်အတွက်ပါအနည်းနည်းဆယ်လုံးလုံးမဆောလက်ကိုစောင့်နေတာပါမဆောလက်ကသာမယူရင်မြေကြီးဩစာဖြစ်သွားလိမ့်မယ်မောင်မောင်ကြီးကတောင်းတပန်ပန်ဆိုလာတော့အခါခင်ဆုံးမှုဘာပြန်ပြောရမှန်းမသိနိုင်တော့အောင်ရှိနေလေသည်သူ၏မျက်နှာအနေထားကိုကြည့်မိတော့လေခင်ဆုံးမှုညင်းပယ်သည့်အတွက်စိတ်မကောင်းနိုင်အောင်ရှိနေပုံရသည်ဒီလိုလုပ်ပါလားမဆောလဲမနေ့ပြန်ကြရင်ညနေ၄နာရီလောက်ညောင်ဦးစိတ်ကန်းကိုလာခဲ့ပါကျွန်တော်အဲ့ဒီမှာမော်တော်နဲ့စောင့်နေမယ်ပြီးတော့မှနတ်သမီးကဘာဘက်ကိုဆက်သွားကြတာပေါ့ဟုတ်လားကဲကျွန်တော်သွားတော့မယ်မဆောလဲခင်ဆောင်မှုအနေနဲ့မိသူမြမငင်းပယ်နိုင်လားမီမောင်မောင်ကြီးတီတစ်ဖက်သို့လှည့်ထွက်သွားလိမ့်သည်သူ၏ကြောပြင်ကိုစိုက်ကြည့်ရင်ခင်ဆောင်မှုမချစ်မရဲဖြစ်၍ကြံခဲ့ရသည်အိမ်အတွင်းဘက်သို့ပြန်လည်ဝင်ရောက်မည်ဟုခြေလမ်းပြင်စဉ်အခိုက်တခြားသောလမ်းတစ်ဖက်မှကိုကိုလွင်၏ကားလာနေသည်ကိုတွေ့ရသည်ထို့ကြောင့်ခေစုံးမှုသည်ခြေလမ်းကိုတုံလိုက်ကကိုကိုလွင်အလာကိုစောင့်လိုက်မိသည်ကိုကိုလွင်သည်ခေစုံးမှု၏ရှေ့မှကားကိုထိုးရလိုက်သည်သူကထွက်ခွာသွားသောမောင်မောင်ကြီးကိုစူးစူးဆိုင်ဆိုင်ကြည့်နေကြောင်းတွေ့ရသည်မောင်မောင်ကြီးဒီကိုဖလာလောက်တာလဲကိုကိုလွင်၏အမေသူ၏မျက်နှာမှာအလိုမကျနိုင်ဟန်နေအလဲလာတာပေါ့ခင်ဆောင်မှုကခက်ပြက်ပြက်အဖြစ်ပေးသည်သူ့ရတွင်သူမ၏မျက်နှာ၌ရွှေနောက်နောက်အသွင်တရံရှိသည်မူဟာသူ့ကိုဖိတ်လိုလာလေလားဒါပေါ့ကိုကိုလင်မျက်နှာသည်တင်းမာသွားသည်ခင်ဆောင်မှုကိုဘာမှပြန်မပြောတော့ဘဲအိမ်မောသို့တန်းတက်သွားသည်ခင်ဆောင်မှုကသူ့၏နောက်မှပြေးလိုက်ခဲ့သည်ကိုကိုလင်သည်ဖက်နှက်ဆသည်တို့ကိုဒေါမန်ပပနှင့်စောင့်စောင့်အောင်အောင်ချွတ်သည်သူ၏အိမ်ခန်းထဲသို့ဝင်သွားကဖုန်ကပ်နေသောအင်ကြီးကိုလဲသည်ခင်ဆုံးမှုသည်ကိုကိုလင်းနှင့်မျက်နှာချင်းဆိုင်ဖြစ်ရန်ကြိုးစားသည်သူရှိမှရက်တော်လဲလှဲ့မကြည့်မျက်လုံးချင်းစုံရန်ကိုကိုလင်းမကြိုးစားဒါမှုကိုဒေါ်ပွားတဲ့ဟန်အမူအရာပေါ့လေဟုတ်လားကိုကိုလင်းကိုကိုလင်းကမဖြစ်ဒီလိုဆိုရင်ကိုကိုလင်းဒေါ်ပအောင်မူအမြဲလုပ်မယ်ဘာကြောင့်လဲဆိုတော့မှုကိုကိုကိုလင်းတခါမှဒေါ်ပမပြလို့ဒုကိုကိုလင်းကအခုလိုဒေါ်ပတော့မှပိုလှတာဒီတော့လဲကိုကိုလင်းစိတ်ကိုမထိနိုင်တော့သူ၏မျက်နှာမှာပြုံးယောင်တန်းလာရပါသည်မင်းဟာအတော်လေးတက်လိုက်တဲ့ကလေးပဲမူသူကခင်ဆုံးမှုကိုကိုကိုလှမ်းပြီးဖက်လိုက်သည်ခင်ဆုံးမှုသည်သူ၏လက်များကိုရှောင်တိတ်လိုက်သည်သူ၏လက်မှလွတ်မြောက်သွားသည့်အတွက်ကိုကိုလင်းမချစ်မရဲဖြစ်သွားရသည်လူချင်းတွေ့ရင်ပွေဖို့ဖက်ဖို့လောက်ပဲစဉ်းစားနေတာလားကိုကိုလင်းစူစမ်းမအောင်မောင်မောင်ကြီးအိမ်လာလေတဲ့ဆိုတာနဲ့မျက်နှာကြီးကဘာဖြစ်သွားရတာလဲဘာဖြစ်သွားရမှာလဲမကျေနပ်နိုင်ဘူးပေါ့မနာလိုနိုင်ဘူးပေါ့သူဒီလိုလာတာဘာကြောင့်လဲသိလားကလေးတွေကစားသလိုရွှေစင်မျိုးဘာလိုလို့ဝဲတယ်မထွေးလိုလိုဝဲတယ်ဆိုတာကိုသိရတယ်မူကိုကိုလွင့်အနေနဲ့သူ့ကိုမနာလိုဝင်တို့ဖို့မရှိကောင်းပါဘူးတကယ်တမ်းတွက်ကြည့်ရင်ကိုကိုလင်းကနိုင်တဲ့ဘက်ကနေရတာပါသူနဲ့ဆိုင်ရင်အမြဲတမ်းတာနေရတဲ့သူပါကိုကိုလင်းမကအခွင့်အရေးတွေတပုံကြီးပါပဲပြီးတော့ရွှေစင်မျိုးဝဲတိုင်းမထွေးပါမယ်တဲ့လားကိုကိုလင်းဤမျက်နှာသည်စောစောကလိုပင်ပြန်လဲတင်းမာလာပန်သည်ဘာပဲပြုတ်ပြုတ်မူသူနဲ့ကင်းကင်းရှင်းရှင်းနေတဲ့နေလဲနေရမယ်မူဟာလက်ထပ်ဖို့စိတ်ဆက်ထားပြီးတဲ့မိန်းကလေးတယောက်ဆိုတာမိမထားသင့်ဘူးနော်ခင်စောမူ၏မျက်နှာပေါ်မှအပြုံးမှပျောက်ကွယ်သွားရသည်သူမ၏မျက်နှာကလေးမှလည်းတင်းတင်းမာမာဖြစ်လာသည်ကိုကိုလွင်၏စကားကမူကိုစော်ကားတာပဲမူရဲ့လွတ်လပ်မှုကိုချုပ်ကန်လိုက်တာပဲမူကကိုမောင်မောင်ကြီးကိုဘလိုပုံစံမျိုးနဲ့ဆက်ဆံနေရလို့ကိုကိုလင်ထင်တဲ့ရင်ဒါကမူပိုတိမှာပေါ့ခင်ဆုံးမှုသည်မိမိအားတယောတလိုကြည့်နေသောကိုကိုလင်း၏မျက်နှာကိုမမြင်ချင်လောက်အောင်ရှိလာရသည်သူမကအကြည့်ကိုကိုကိုလင်းမျက်နှာမှလွှဲဖယ်လိုက်သည်တော်ပြီကိုကိုလင်းမူကိုမူထိန်ခဲ့သမျှသိန်းခဲ့သမျှတဲတဲ့ရေသွင်းဖြစ်တာပဲကိုကိုလင်းကမူကိုအထင်သေးတယ်ဆိုတာအခုမှသဘောပေါက်ရတော့တာပဲလက်ထပ်ဖို့စိတ်ဆက်လိုက်ုံနဲ့မူဟာအိမ်နှင်းပုံလို့ရတော့မှာလားဘယ်ယောက်ျားနဲ့မှမဆက်ဆံရတော့ဘူးလားဒီလိုသဘောမျိုးကတော့အမြင်ကြည့်မြောင်းလွင်တယ်လို့မူထင်တယ်။စင်စစ်မှာမူဟာအိမ်တော့တယ်မဟုတ်သေးပါဘူး။အခုချိန်ဒီလွတ်လပ်နေသေးတယ်။ဒီတော့မူလုံးချင်တာမှန်သမျှကိုမူလုံးနိုင်တာပဲ။ခင်ဆုံးမှုကြီးအတန်မှာခံပြင်းမှုကြောင့်ခတ်ထန်နေသည်။ကိုကိုလင်းဒီခင်ဆုံးမှုကြီးစကားများအတွက်စိတ်ထဲမှာကြေနပ်နိုင်ဖို့မရကြီး။ဒီစကားကိုပြောတာကဘေးကဘာပြောပြောမူလုံးချင်တာလုပ်မယ်ဆိုတဲ့သဘောကိုပြောရလားမူ။ကိုကိုလင်းထင်နေသလိုထင်ပေါ့။ကောင်းပြီလေ
ဒါကဦးကိုရောမိမိကိုပါအသိပေးရမှာပဲသဘောကိုကိုလင်းသဘောခင်စောမှုကအော်၍ပြောလိုက်သည်ထို့နောက်သူမသည်ကိုကိုလင်းနှင့်ဆက်လက်၍အငင်းအခုံအခြေတင်ပြောလိုခြင်းမရှိတော့သဖြင့်အခန်းထဲမှထွက်ခဲ့လေသည်ထို့နေ့ကတနေ့လုံးခင်စောမှု၏စိတ်မှမငြိမ်းစင်စစ်တွင်ကိုကိုလင်းနှင့်ယခုလိုအခြေတင်ပြောဆိုရခြင်းသည်မှာဒီတစ်ချိန်တွင်ပထမဆုံးချိန်ဖြစ်လေသည်ခါတိုင်းဆိုလျင်ခင်စောမှုသည်ကိုကိုလင်းအားအစဉ်လိုအနိုင်ယူခဲ့မည်ဖြစ်သည်ကိုကိုလင်းကလည်းသူမအပေါ်အရှုံးပေးခဲ့မည်ဖြစ်သည်တို့ရာတွင်ယခင်အခါများကယခုအကြောင်းမျိုးမဟုတ်နှလုံးသားနှင့်မပတ်သက်သောကိစ္စရပ်များသာဖြစ်သည်ယခုဒီချိန်တွင်ကိုကိုလင်ကိုတိုင်ကထူးထူးခြားခြားကြီးတင်းမှခတ်ထန်နေပုံရသည်သူသည်ခင်စောမှုအပေါ်ယခင်ကလိုကျင်နာစွာတက်ညာလိုပုံမရသည်ဒီတော့လဲခင်စောမှု၏ယင်မှာကိုကိုလင်နှင့်ပတ်သက်၍ပထမဆုံးအချိန်ခံပြင်းခြင်းနာကြည့်ခြင်းများပေါ်ပေါက်လာရသည်စိတ်မှမုန်တီးခြင်းများပင်ရောက်ရှိခိုတွဲနေပြီလားဟုထင်ရပါသည်တို့ပြေထိုးနေကကိုကိုလင်းနဲ့မျက်နှာချင်းမဆိုင်မိစေရန်ခင်ဆုံးမှုရှောင်ရှားသည်ထမင်းဝိုင်းနဲ့မတက်တာ၍မျက်နှာချင်းဆိုင်ရလေသည့်တိုင်ကိုကိုလင်းကိုမကြည့်မိစေရန်ခင်ဆုံးမှုကြိုးစားသည်ညဘက်သို့ရောက်ရှိလာချိန်တွင်ကိုကိုလင်းသည်ဖိဖိအနီးအပားမှနေလျက်တစုံတရာပြောဆိုနေကြောင်းတွေ့ရသည်မောင်မောင်ကြီးနှင့်ပတ်သက်သောပြဿနာကိုတိုင်တန်းနေခြင်းမဖြစ်မိထင်ပါသည်ဒီတော့ခင်ဆုံးမှုသည်ယတိပြတ်တန်တိတန်ချ၍လာရပေသည်၎င်းမှာကိုကိုလင်းအားအကယ်စင်စစ်နာကြည့်မိသည်ဆိုခြင်းပေသည်တဆက်လေးညောင်ဦးတင်မောစိခင်စောမှုသည်ညနေ၄နာရီတိတိတွင်ညောင်ဦးစိတ်ကန်းသို့ရောက်ရှိခဲ့သည်မောင်မောင်ကြီး၏မော်တော်အရောက်ကိုစောင့်မျှော်နေမိသည်ညောင်ဦးစိတ်ကန်းမှာလူသူများပြားလာသည်ရေချိုးသူရေခတ်သူခရီးသွားသူစသည်တို့ဖြင့်ရှုပ်ရှက်ခတ်နေသည်ရေစီတိုက်သောလဲများကိုရှောင်ရသည်မှာပင်အလုတ်တစ်ခုဖြစ်နေသည်အဆသောခင်စောမှုသည်စိတ်ကံပေါ်ဒရာမနေ၍စောင့်နေမိသည်ခင်ဆုံးမှုအသွင်ပြင်းသည်လူအများကြားတွင်ထင်းလွန်းနေသည်ပေါ်လွင်လွန်းနေသည်ရုပ်ရည်အသွင်ပြင်းသာမကဝတ်စားစီရင်မှုကပါထူးခြားနေသည်ဖြစ်၍လူအများခင်ဆုံးမှုကိုအမတ်တင်တင်ကြည်လာကြသည်သူတို့၏အကြည့်များကစူးစိုက်ရဲတင်းလွန်းသည်ဖြစ်၍ခင်ဆုံးမှုမနေတတ်နိုင်အောင်ဖြစ်ရသည်စိတ်ကျဉ်းကျပ်လာမိသည်ထို့ကြောင့်ပင်ခင်ဆုံးမှုသည်ပလကတဲခိုရိတ်သာအနီးရှိမကြီးပင်အောက်သို့ရောက်လာခဲ့လာသည်ထိုနေရာမှနေ၍စောင့်မိပြန်သည်ဒီနေရာမှကြည့်လျင်မြေကြီးဘက်ကံကိုပြပြကလေးမြင်ရသည်ကျယ်ပြန့်သောမြေကြီး၏တစ်ဖက်မှဝေးလံလွန်းလာသည်ဟုထင်မှတ်ရပါသည်တန့်ကြီးတောင်၏အထက်ဖြစ်သောတောင်နှမ်းကိုနောက်ခံပြုကမင်းချောင်းစိမ့်ကလေးဆွဲထားသလိုဖြစ်သောကဘာကိုလှမ်း၍မြင်နေရသည်လေးနိုင်ထိုးပြီးပြီဖြစ်တော်လဲမောင်မောင်ကြီး၏မော်တော်ကိုအရေးအယောင်သောမျှမမြင်ရသည်ဒီတခါတွင်မောင်မောင်ကြီး၏ဘက်မှဆ၍ကလေးပြက်ကွက်လီမီလားဟုခင်ဆုံးမှုထင်မိသည်အကယ်၍ယမန်နေ့ကလိုကိုကိုလင်းနဲ့ကတော့ကဆဖြစ်ခဲ့ခြင်းမျိုးသာမပေါ်ပေါက်ခဲ့ပါလျင်ခင်ဆုံးမှုသည်မောင်မောင်ကြီးချင်းချက်ဆိုမှုကိုညောင်ဦးသင်မော့စိတ်တို့လာဖြစ်ခြင်းမှလာဖြစ်ပါလိမ့်မည်ရောက်ဖြစ်ခြင်းမှရောက်ဖြစ်ပါလိမ့်မည်စင်စစ်သူမအနေနဲ့မောင်မောင်ကြီးချင်းဆိုချက်ကိုလက်ခံခဲ့သည်လည်းမဟုတ်ပေရောက်လာပါမည်ဟုကတိပေးခဲ့သည်လည်းမဟုတ်သူဤချင်းဆိုချက်ကိုလက်ခံရန်အတွက်အချင်းအတော်ကြာမြင့်သည့်အထိစဉ်စားဆုံးဖြတ်ရမည်ဖြစ်လေသည်ကိုကိုလင်းနှင့်ကတော့ကဆဖြစ်ရခြင်းသည်ခင်စောမှု၏မာနတရားကိုစွပေးသလိုဖြစ်ခဲ့သည်ကိုကိုလင်း၏အပြုမူသည်သူမအားဇွတ်တရွတ်လှုပ်ချင်အောင်ဖန်တီးပေးသလိုရှိနေသည်ယခုမူအရွဲတိုက်လိုသောသဘောမခန့်ညင်လိုသောသဘောဆန့်ကျင်လိုသောသဘောတို့ဖြင့်ခင်စောမှုသည်ညောင်ဦးတင်မော့စိတ်သို့ရောက်ရှိနေခဲ့ပြီဖြစ်သည်မိရွယ်ပဲနှင့်မောင်မောင်ကြီး၏ချင်းဆိုချက်ကိုလက်ခံခဲ့မိကြပြီမမျောလင့်ပဲနဲ့မောင်မောင်ကြီးကိုစောင့်မိကြပြီးမိမိအနေနဲ့အမားတရက်ကိုကျူးလွန်လျက်ရှိရသလိုစိတ်မှထင်တော်လဲခင်ဆုံးမှုသည်အိမ်မယခုလိုတယောက်တည်းတည်းမိတို့ကိုမြအတိမပေးပဲထွက်ခဲ့မိခြင်းအတွက်နောင်တမရမိပေမောင်မောင်ကြီးသာချိန်ထားချက်အတိုင်းလေးနာရီတည်တည်နိုင်ရောက်ရှိလာပါကခင်ဆုံးမှုအတွက်မိတို့သောပြဿနာမှရှိလိမ့်မည်မဟုတ်မောင်မောင်ကြီးရောက်မလာသည့်အတွက်သာသူမမှစိတ်မရှိနိုင်အောင်ဖြစ်နေရသည်လက်မနိုင်ကိုငုံကြည့်လိုက်သောအခါ၄နာရီ၅၅မိနစ်ရှိနေပြီဖြစ်ကြောင်းတွေ့ရသည်ခင်ဆုံးမှုတင်းမော့စိတ်တို့ရောက်ရှိခဲ့သည်မှာမိနစ်၄၀နီးပါရှိကြပြီကြာမြင့်စွာမတ်တက်ရက်နေရသည့်အတွက်ခြေသလုံးကြွက်သားများပင်တောင့်လာသည်ယခုတိုင်အောင်ပင်လူအများ၏ဝိုင်းဝန်းကြည့်ရှုခြင်းမှမလွတ်ကင်းသေးပဲရှိနေခြင်းကလည်းစိတ်ပျက်စရာကောင်းလာသည်သို့ဖြစ်ခင်ဆုံးမှုသည်မောင်မောင်ကြီးရောက်လာကိုစိတ်ရှည်စွာဖြင့်တီးခံဆောက်စားလိုစိတ်မရှိနိုင်အောင်ဖြစ်လာရသည်ထို့ကြောင့်အိမ်သို့ပြန်ပြီးဟုဆုံးဖြတ်ချက်ချမိသည်
မကြီးပြအောင်မှထွက်တော်မည်ဟုခြေလန်းပြင်စေမော်တော်တစ်စီးအုပ်အတန်ကိုကြားရသည်ခြေလန်းတုံသွားကအတန်လာရသို့လမ်းကြည့်မိသည်မောင်မောင်ကြီး၏မော်တော်ကိုမြင်ရပါသည်မောင်မောင်ကြီးသည်မြေခြေဘက်ကမှလာလိမ့်မည်ဟုထင်မှတ်လျက်တစ်ဖက်ကမ်းသို့သာကြည့်နေခဲ့မိသည်အမှန်မှာမောင်မောင်ကြီးသည်မြေခြေဘက်ကမှလာခြင်းမဟုတ်ပေတစ်ဖက်ကမ်းကိုဖြတ်ကူးလာခြင်းမျိုးမဟုတ်ပဲအကြေမှသည်အညာသို့စံတက်လာခြင်းဖြစ်ကြောင်းတွေ့ရသည်မော်တော်ကိုဘော်ဒရားမှာစိုက်ကပ်လိုက်ပြီးနောက်မောင်မောင်ကြီးသည်ကမ်းပေါ်သို့တက်လာသည်ကိုမောင်ဒရားကိုနင်းရင်းကဘာပေါ်သို့လှမ်းကြည့်သည်ဟိုဟိုတီတီတို့ရှာဖွေသည်မကြာမီခင်ဆုံးမှုကိုမြင်တွေ့သွား၏သူသည်ခင်ဆုံးမှုထံလျှောက်လာလေသည်ခင်ဆုံးမှုသည်မောင်မောင်ကြီးကိုပြုံးရင်မပြမီပေနှုတ်လည်းမဆက်မီပေစူးစမ်းရည်သာကြည့်နေမိလေသည်မောင်မောင်ကြီး၏အသွင်ပြင်မှာနုပြိုလျက်ဖြက်ဖြက်လက်လက်ရှိသည်သူကအနက်ရောင်စပိုရှန်နှင့်ဖြူရောင်ဘောင်းမီကိုဝစ်စင်လာသည်ဖုတစ်လုံးကျင့်နေသောလက်မောင်းသားအချိုးအစားကျသောကိုခန္ဓာနှင့်မြင့်မားသောအရက်တို့ကြောင့်ယောက်ျားပီသားစွာချောမွေ့နေသည်ခင်ဆုံးမှုသည်ပထမဆုံးအချိန်ဖြစ်မောင်မောင်ကြီး၏ရုပ်တွင်ကိုနှိမ့်ချိုက်မိခြင်းဖြစ်ပေသည်မဆောလက်ရောက်နေတာကြားပြီးလားဟင်မောင်မောင်ကြီးသည်ခင်ဆုံးမှုနှင့်မျက်နှာချင်းဆိုင်တွင်ရက်လိုက်သည်သူ့ထံမှအမေးစကားပေါ်လာသည်ကြားပြီပဲဆိုပါတော့ခင်ဆုံးမှုကခက်ပြက်ပြက်ပြောမိသည်မဆောလက်ကိုဒီနေရာမှာမြင်ရတော့ကျွန်တော်အဖို့ထိပေါက်တယ်လို့ဝမ်းသာသွားမိတယ်ဗျာကျွန်တော်စိတ်မှာထင်ထားတာကမဆောလက်မဆောက်နိုင်တာနဲ့ပြန်သွားပြီလို့ပဲကျွန်တော်နည်းနည်းနောက်ကျသွားတယ်မော်တော်ကဒုက္ခပေးတာပေါ့ဆက်ချွေရင်သွားလို့ပြင်နေရသေးတယ်မောင်မောင်ကြီးဤမျက်နှာတွင်မိမိနဲ့ဆုံရလေတိုင်းမှာဖြစ်ပေါ်လေရှိသလိုဝမ်းမြောက်ဝမ်းသာအမှုရာမျိုးကိုတွေ့မြင်ရသည်သူ၏မျက်နှာမှာဝင်းပလျက်သူ၏မျက်လုံးများမှာရှုံးလက်လျက်ရှိပေသည်မောင်မောင်ကြီးကစကားဆက်သည်ကျွန်တော်ခုလိုနောက်ကျတာတွေ့ရတော့မဆောလက်တော့မပွားဘူးလားဟင်အဖြစ်မှန်ကိုမသိရခင်တုန်းကတော့တော့ပွားခြင်းသာပဲအခုတော့တော့မပွားတော့ပါဘူးတော့ပွားစရာမကောင်းဘူးလို့လည်းထင်ပါတယ်ကိုမောင်မောင်ကြီးခင်ဆုံးမှုကပြန်ပြောလိုက်သည်မောင်မောင်ကြီးသည်ပြုံးလိုက်လေသည်ကဲဒါဖြင့်ကျွန်တော်ပြောတဲ့နေရာကိုသွားကြဆိုလားမဆောလက်ခင်ဆုံးမှုသည်ခေါင်းကိုအသာကြီးပြလိုက်သည်မောင်မောင်ကြီးကဦးဆောင်လေးရဲ့မော်တော်ရှိရာသို့ဆင်းခဲ့ကြသည်ယခုအခါလူအများကြီးပူပြီးဂယူးတစ်ဆိုင်ကြည့်ရှုခြင်းကိုခံရလေသည်ခင်ဆုံးမှုသာမကမောင်မောင်ကြီးအထွေမြင်ကပါဂယူးတစ်ဆိုင်ကြည့်ကျင်စရာကောင်းနေသည်သူတို့ကအချင်းချင်းတီးတိုးစကားပြောဆိုနေကြကြောင်တွေ့ရသည်ခင်ဆုံးမှုသည်လူအများကြီးဝိုင်းဝန်းကြည့်ရှုခြင်းနှင့်တီးတိုးစကားပြောဆိုနေခြင်းတို့ကြောင့်ရှက်ယွင်ခြင်းစိတ်ဝေဒနာကိုခံစားရသည်စင်စစ်တွင်သူမအဖို့တစ်စိမ့်တစ်ယောက်နှင့်တူရှင်တွဲလျက်လူသူထူထပ်သောနေရာကိုဖျက်ချော်မိခြင်းမှာဒီတစ်ချိန်သာရှိခဲ့ပူပေသည်စိတ်ခံဘော်ဒရားတွင်စိုက်ကပ်ထားသောမော်တော်သို့ရောက်ရှိလျင်မောင်မောင်ကြီးကမော်တော်ဝမ်းအတွင်ဥစွာဆင်းလိုက်သည်ခင်ဆုံးမှုကိုဆင်းသာစေရန်အတွက်လက်ကမ်းပေးရာသူ၏လက်ကိုဖိကန်လျက်တင်မော်ဝမ်းအတွင်ဆင်းလိုက်ရလေသည်ခင်ဆုံးမှုအာနေရာချပေးပြီးနောက်မောင်မောင်ကြီးသည်စိတ်ခံဘော်ဒရားနှင့်ချီနှောင်ထားသောကျိုးကိုဖြည့်လိုက်သည်မော်တော်ကိုဆက်နိုးခြင်းပဲ့ကင်ခြင်းစသည်တို့ကိုသူတစ်ယောက်တည်းပင်ချင်းလဲကျွမ်းကျင်စွာပြုလုပ်သွားသည်သူကခင်ဆုံးမှုအားပဲကင်ပိအနီးတွင်နေရာချပေးထားသည်ထို့ကြောင့်လည်းတယောက်နှင့်တယောက်နီးကပ်စွာရှိနေကြသည်မော်တော်ကိုကမ်းမှခွာခဲ့လျက်ရေလေသို့ဦးတည်ခဲ့သည်ရေချောင်းကောင်းသောနေရာသို့ရောက်ရှိလာခဲ့သည်ကျွန်တော်ဘဝတစ်လျှောက်လုံးမှာဝါသဆုံးနေဆိုလို့မြင်များဆဆမရှိလာပါဘူးမဆောလဲနည်းနည်းပပလောက်သာရှိတဲ့ဝါသဆုံးနေတွေထဲမှာဒီနေ့ကိုလည်းထည့်သွင်းရလိမ့်မယ်လို့ထင်ပါတယ်ကျွန်တော်စိတ်ထဲမှာဒီကနေ့ညောင်ဦးတင်မောစိတ်ကနေမဆောလက်စောင့်နေမယ်လို့မသိကြပါဘူးအရင်ဘူဖေးရစိတ်ကန်းကနေစောင့်တော့ကလို့မလာပဲမြတ်ဖြစ်နေဦးမလားလို့တထင်းနေနေပေါ့မဆောလက်ကိုမြင်ရတော့တိတ်ပြီးဝမ်းသာသွားမိတယ်ဒါကြောင့်ပြောမိတာပါမောင်မောင်ကြီးတိခင်ဆုံးမွေမျက်နှာကိုမကြည့်ပဲစကားကိုသာဆိုသည်သူကပဲ့ကင်ပင်ကိုထိမ့်ကင်မောင်းနေရင်မှဆိုခဲ့ခြင်းဖြစ်သည်ခင်ဆုံးမွေသည်မောင်မောင်ကြီး၏မျက်နှာကိုစူးစိုက်ကြည့်နေမိသည်မောင်မောင်ကြီး၏မျက်နှာမှာကျင်းနူးနှစ်သိမ့်နေသောအသွင်ပြင်မျိုးရှိလာသည်ဟုထင်ပါသည်။ဒီတော့လေဒီလူတယောက်၏ပျော်ရွှင်ချမ်းမြေ့မှုကိုမိမိအနေနဲ့အဘဲမြပေးဆွနိုင်ခြင်းရှိနေသည်ကိုရိတ်စားနားလည်လာရပေသည်။ကျမအနေနဲ့ကိုမောင်မောင်ကြီးကိုတွေ့ရဖို့အတွက်ဘယ်လောက်စွန့်စားရလဲဆိုတာကိုမောင်မောင်ကြီးသိစေချင်ပါရဲ့။အမှန်တိုင်းပြောရရင်တော့ကျမနဲ့ကိုမောင်မောင်ကြီးတို့အဖြစ်ဟာပြောင်းမြန်ပဲ။ဆန့်ကျင်ဘက်ပဲ။ကိုမောင်မောင်ကြီးကကျမနဲ့တွေ့ရတဲ့အတွက်ဝမ်းသာတယ်ကျမအဖို့မှာတော့ဒီလိုမဟုတ်ဘူးကိုမောင်မောင်ကြီးနဲ့ကြုံရဆုံရလေတိုင်းကျမမှာစိတ်လှုပ်ရှားရတယ်
အခက်ခဲတွေဟာလည်းတစ်ခုမဟုတ်တစ်ခုပေါ်လာတယ်။ဒါကြောင့်တခါတလေမှာတော့ကျမတို့အဖို့အစကတည်းကမစုံစည်းခဲ့ကြရင်အကောင်းသားလေလို့တွေးမိတယ်။မောင်မောင်ကြီးတီခင်ဆောမူ၏မျက်နှာကိုလှမ်းကြည့်သည်။အဲ့ဒီလိုတော့မတွေးထင်ကောင်းပါဘူးမဆော့လည်းရဲ့။ကျွန်တော်တို့နှစ်ယောက်ဟာဒီဘဝမှာကြုံဆုံရတာမျိုးဆိုရင်ထားတော့အခုအဖြစ်ကအခုမှကြုံဆုံရတာမျိုးမဟုတ်ပါဘူး။အရင်ဘဝတည်းကကြုံဆုံခဲ့ကြတာမဟုတ်လားမဆော့လည်းရဲ့။ကျွန်တော်ဟာမတ်ဆောလတ်ကိုအနှစ်40တီတီစောင့်နေခဲ့ရတဲ့သူမဟုတ်လား။မောင်မောင်ကြီးတီဒီစကားကိုဆူလာလေတော့အခါတွင်ခင်ဆောင်မှုသည်မိမိ၏လာရင်ဆွဲခရီးနှင့်ဆက်လျင်သောအတွေးများဝင်ရောက်လာသည်။မောင်မောင်ကြီး၏စကားများအရနှစ်သမီးကပားရှိကုတကူတွင်ရခင်ဘဝကဒေါ်ဆောလတ်စင်ရင်ခဲ့သောဘရက်ခွက်ကိုမြုပ်နှံထားခဲ့သည်ဟုသိရသည်။ယခုခရီးစဉ်မှာရင်းပရက်ခွက်ကိုတူးဖော်ရန်သွားနေသောခရီးစဉ်ပေသည်။ညာဦးကိုလွန်သောအခါနှစ်သမီးကပားကိုလမ်းရွေ့မြင်ရသည်။အယောင်ရီမြည်ရေတိုက်စားထားသောကြောင့်တအီအီပြူချခဲ့သောကဘာမှာသဲပြင်တွေဖြစ်ပြူဖွေးနေသည်။မွေတကောင်ပပင်းထောင်လာသည့်အလားဖြစ်နေသည်။နတ်သမီးကဘာကိုကြည့်လျင်ခင်စုံးမွေ၏စိတ်မှာထမင်းလုံးတစ်စီချောက်ခံရသည့်အခါ၌အိမ်မက်အတွင်းမြင်တွေ့ရသည့်ရှိသည့်ချောက်ကဘာများကိုအမက်ရနေမိလေသည်။နတ်သမီးကဘာသည်ရင်းသို့သောချောက်ချားဖွယ်ရာအသွင်ကိုစောင့်ယူထားသည်ဟုထင်မိပေသည်။ခင်စုံးမူကနတ်သမီးကဘာကိုငင်းနေစဉ်အခါမောင်ကြီးထံမှအတန်ထွက်ပေါ်လာသည်အခုမှကျွန်တော်တို့သွားပြီးယူကြမယ်ဖေးရက်ခွက်ဟာကျွန်တော်တို့နှစ်ယောက်ရဲ့ဘဝနဲ့အဆက်ဆက်ဆုံးပါပဲဒီဖေးရက်ခွက်ကိုကျွန်တော်အရင်ဘဝတုန်းကမဆောလက်အတွက်လက်ဆောင်ပေးခဲ့ပါတယ်တယောက်နဲ့တယောက်ဘလို့မှနီးစပ်ခွင့်မရကြတော့ဘူးဆိုတဲ့အခါမှာတိုင်ပင်မီးမြုပ်နှံထားခဲ့ကြပါတယ်နောက်ဘဝပြန်ပြီးဆုံကြတဲ့အခါမှာဒါကိုနှစ်ယောက်အတူတူဖော်ချမယ်လို့ရည်ရွယ်ခဲ့ပါတယ်အခုတော့ဒီရွေချက်ပြရတော့မှာပါပဲခင်ဆုံးမှုသည်ဘေးရခွက်မြုပ်နှံထားသည်ဆိုသောနေရာသို့ရောက်ရှိရန်စိတ်ဆောမိသည်ဘေးရခွက်ကိုလည်းမြင်လိုလျက်ရှိပါသည်မောင်မောင်ကြီးကမော်တော်ကိုနတ်သမီးကပားစီသို့ဦးတည်လိုက်သည်ထိုနေရာမှာမြစ်ကြောင်းကျပြီးရေစီးတန်လာကြောင်းတွေ့ရှိရပါသည်အေယာဝတီမြစ်ရည်သည်နှောက်ကျူနေသည်ရွှွနှင်အောင်တန်းနေသည်ကချင်တောင်တန်းများတွင်မိုးရွာခဲ့ပုံရသည်ဤသို့ပင်အလဲပိုင်းနှင့်မိုးမရွာတော့လဲမြင့်ညာမှာမိုးရွာပါကအေယာဝတီမြစ်သည်ရေလွှမ်းမှုနိုင်လာအောင်ပင်ရေကျလာတတ်ပါသည်။နတ်သမီးကဘာတွင်မော်တော်စိုက်ခဲ့ရခြင်းအလုပ်မှာအခက်အခဲဆုံးဖြစ်မိထင်ပါသည်။မော်တော်ကိုတယောက်တည်းကင်တွေရသောကြောင့်မောင်မောင်ကြီးအဖို့အခက်အခဲများစွာတွေ့ရှိရသည်။သူသည်ဥနှင့်ပဲ့ကိုပြေးဟဲလွှားဟဲနေရှိသည်။ခင်ဆုံးမှုသည်၎င်းအားကူညီလိုတော်လဲဘာမှလုတ်တက်ကင်တက်သည်မဟုတ်၍ဒီအတိုင်းပင်ကြည်နေရသည်။မော်တော်သည်နတ်သမီးကဘာနှင့်ရှင်မိလေသည်။ထိုအခါမောင်မောင်ကြီးကကျိုးခွေတစ်ခွေနဲ့အတူမော်တော်မှခုန်ဆင်းလိုက်သည်ဖောင်များကိုကျက်စုတက်ရာမှကြံခဲဟန်တူသောတင့်ငုံတွင်ကျိုးကိုချီလိုက်သည်ထိုအခါမော်တော်သည်နတ်သမီးကဘာမှစိုက်ကပ်ပြီးသားဖြစ်နေလေသည်မောင်မောင်ကြီးကခင်ဆုံးမှုကိုမော်တော်ပေါ်မှဆင်းရန်လက်ကမ်းပေးသည်ခင်ဆုံးမှုကသူ့လက်ကိုအားပြုကာခုန်ဆင်းလိုက်သည်နတ်သမီးကဘာ၌ခိုးအိမ်ကဲ့သို့ကပ်နေသောကူးပြောက်များစွာရှိကြောင်းတွေ့ရသည်အချို့သည်ရေးတိုက်စားသောကြောင့်အလိုလျောက်ရှိနေခြင်းပဲဖြစ်သည်အချို့သည်ကရခင်ကလူတို့တူးခဲ့ထားသောဥမှင်များဖြစ်ပုံရသည်ကမ်းပြိုသည်ဖြင့်တစားတစားအပိုင်းပိုက်ပြတ်သွားခဲ့ကာယခုအခါအုတ်သားနေရန်လောက်သာကြံ့ရှိတော်ကြောင်းမြင်ရသည်ခင်ဆုံးမှုလိုစီးနေလိုက်ပါခဲ့ရာမော်တော်သည်ရေးတိုက်စားရာမှပေါ်ခဲ့သောကုတကူ၏အဝတွင်စိုက်ကပ်ခဲ့ခြင်းဖြစ်သည်မောင်မောင်ကြီးကဥဆောင်လျက်ကူအတွင်းဝင်ခဲ့သည်ကူမှာလက်ခုပ်တစ်ဖောင်မကမြင်သည်ကိုကြီးအတွင်းပိုင်းမှာမှောင်နေပါသည်အုတ်ကျိုးအုတ်ပယ်များကိုနင်းရင်အတွင်းသို့ဝင်ခဲ့ရသောအခါမျက်စိကအမောင်နှင့်အကျင့်သားမရသေးသောကြောင့်ဘာကိုမျက်မမြင်ရထို့ကြောင့်မင်းခင်ဆုံးမှုသည်ရုတ်တရက်ကြောက်စိတ်ဝင်လာမိကမောင်မောင်ကြီး၏လက်မောင်းကိုစုပ်ခိုင်လာမိလေသည်အတန်ငယ်ကြာလျင်ကမျက်စိကအမောင်နှင့်ကျင့်သားရလာလေသည်ကိုကြီးအတွင်းပိုင်းမှာမိမိထင်သည်ထက်ကျယ်ဝန်းကြောင်းတွေ့ရသည်ကိုအလေတို့ရောက်လျင်မောင်မောင်ကြီးကအထက်သို့ညွှန်ပြသည်မောင်ကြီးမိသောအခါဝက်လုံးပမာကန်ရှိသောအပေါက်တစ်ပေါက်ကိုတွေ့ရသည်ထိုနေရာမှနေ၍အလင်းရောင်မှိန်မှိန်ကလေးကူအတွင်းသို့ထိုးချနေသည်ရင်းအပေါက်မှာဥရိုင်းလမ်းကြောင်းကဲ့သို့ဖြစ်နေသည်ဥရိုင်းလမ်းကြောင်းသည်တဲပြင်ကိုဖောက်ထင်းသွားလျက်မျက်နှာပြင်အထိပေါက်ပြောင်းနေပုံရလေသည်ထိုလမ်းကြောင်းကြောင့်ပင်ကူ၏အလယ်မှာလင်းနေခြင်းဖြစ်ကြောင်းခင်ဆောမှုတွေး၍ရလာပါသည်မောင်မောင်ကြီးကထိုင်လိုက်ရာခင်ဆောမှုပါရောနှော၍ထိုင်ချလိုက်သည်မဆောလက်ရဲ့ဘေးရောက်ခကိုဒီအလဲဦးချောင်းနဲ့တက်တဲမှာမြုပ်ထားခဲ့တာပဲမဆောလက်မှတ်မိတယ်မဟုတ်လားမောင်မောင်ကြီးအမေစကားကြောင့်
ခင်ဆောင်မှုသည်ယုတ်တိရတွေ့ဝေသွားသည်ပြီးတော့မှပြန်ပြောမိ၏ကျမမမတ်မိဘူးကိုမောင်မောင်ကြီးကျမဘာဟုမှမမတ်မိပါဘူးခင်ဆောင်မှု၏အဖြေကြောင့်မောင်မောင်ကြီးမှအမလို့အမယာဖြစ်သွားလေသည်သူကခင်ဆောင်မှု၏မျက်နှာကိုကြာမြင့်စွာစူးစိုက်ကြည့်နေသည်မှဖြစ်ရာခင်ဆောင်မှု၏ရင်မှာတဒိဋ္ဌိခုန်လာပေသည်ဒီเจ้าနေနဲ့ပတ်သက်ပြီးမဆောလက်ပြန်ပြီးတော့များတွေးသေးသလားဟင်တွေးပါလေဒါပေမဲ့ကျမတစုံတစ်ခုကိုတောင်မှသတိမရနိုင်တော့ပါဘူးကိုမောင်မောင်ကြီးမောင်မောင်ကြီးကတက်ပြင်းရှိုက်လိုက်သည်ခင်ဆောမှုသည်မောင်မောင်ကြီး၏မျက်နှာကိုမကြည့်ဝင်တော့သလိုလိုမျက်လွာချထားလိုက်မိသည်မောင်မောင်ကြီးသည်မြေပြင်ကိုစတင်တူးဆွာခြင်းပြုသည်အပေါ်ယံမှာကြောက်တုံးကြောက်ခဲများဖုံးလွှမ်းနေသည်အုတ်ကျိုးအုတ်ပက်အပုံတပုံလိုဖြစ်နေသည်ဘေးခွာတီအောင်မှာပဲရှိနေရမှာပါပဲ။မောင်မောင်ကြီးဤစကားကြောင့်ခင်ဆုံးမှုသည်အသက်ကိုပင်ပြင်းပြင်းမရှူရဲအောင်ဖြစ်နေသည်။ကြောက်တုံးကြောက်ခဲများအောက်မှထွက်ပေါ်လာမည့်အရာဝတ္ထုကိုမမိတ်မတုံစောင့်ကြည့်နေမိသည်။မြစ်တောင်မင်းမခက်ရဲ။ကြောက်တုံးကြောက်ခဲနှင့်အုတ်ကျိုးအုတ်ပဲတို့ကုံသွားသောအခါအောက်ခံမြေမှာတဲအတိဖြစ်နေကြောင်းမြင်ရသည်။မောင်မောင်ကြီးကဂူအမိုးစီသို့မောကြည့်လိုက်သည်။သူကြည့်ရသောခင်ဆုံးမှုကပါလှမ်းကြည့်မိသည်။ထို့အခါအလင်းရောက်လမ်းကြောင်းကလေးသည်မြင်းဖြောက်တစ်ချောင်းပေါ်မှကျဆင်းနေကြောင်းတွေ့ရပါသည်။မောင်မောင်ကြီးကရက်တူးထားရာတွင်အပေါ်သို့မြားတစ်ချောင်းကိုပြစ်လိုက်သည့်ပမာအလင်းရောင်ကတိုက်ရိုက်ထိုးချနေပါသည်။မောင်မောင်ကြီးကခြေနဲ့တလို့ပြုံးလိုက်သည်။ထို့နောက်သူသည်တဲပြင်ကိုစတင်တူးဆွလိုက်သည်။သူ၏လုံပုံကိုင်းမျိုးကိုကြည့်ကခင်ဆုံးမှုသည်အသက်ရှူမှမတတ်ဖြစ်လေသည်။သူမ၏နှလုံးခုန်တံကိုမိမိဘာသာကြားနေရတဲ့ကဲ့သို့ဖြစ်နေသည်။ထွက်ပေါ်လာမည့်အရာဝတ္ထုတစ်ခုကိုတွင်မြင်နိုင်ရန်စိတ်ဆောမိသည်တွင်အနက်တောင်ခန့်သို့အရောက်၌အောက်မှအရာဝတ္ထုနှင့်ထိခိုက်တံကိုကြားရသည်မောင်မောင်ကြီးကသဲများကိုလက်နှင့်ရည်ရွယ်ထုတ်လိုက်သည်ထိုအခါအရာဝတ္ထုတစ်ခုကိုတွေ့လိုက်ရပါသည်ရင်းရည်ကတန်သစ်တာတစ်လုံးဖြစ်သည်တန်ကြီးအထက်ထက်တက်လျက်ရှိသည်ရှုံ့တော့ပိန်ချိုက်နေသောမျက်နှာပြင်ကိုတွေ့လာရပါသည်တစ်တာမှမကြည့်လာပါအလျား၆လက်မှအနံ၃လက်မှနှင့်အမြင့်နလမခန္ဓာရှိပါသည်မောင်မောင်ကြီးကနှိုက်ထုတ်လိုက်သောအခါပေါ့ပါစွာပေါ်လာသည်နဘေးပတ်လည်မှတွဲကပ်နေသောသဲများကိုမောင်မောင်ကြီးကလက်နှင့်ပွတ်တိုက်ပစ်လိုက်သည်ကို၎င်းတစ်တား၏အဖုံးကိုလိုက်လံရှာဖွေနေသည်ကို၎င်းခင်ဆုံးမှုမျက်တော်မခတ်ငေးကြည့်နေမိသည်သူမသည်တက်မဲ့ရုပ်ထုတစ်ခုကိုချထားသည့်အလားငြိမ်သက်တိတ်ဆိတ်စွာကြည့်နေမိခြင်းဖြစ်ပါသည်သူရတွင်ရင်တွင်းမှကပြင်းစွာတုန်လှုပ်လျက်ရှိသည်မိမိ၏ရင်ခုန်တံကိုမိမိကိုယ်တိုင်ပြန်ပြီးကြားနေရသည်တို့ဖြစ်နေသည်တော်ပါသည်ရဲ့တက်တာကလေးဒီမှာရှိနေတယ်ဆိုတာဘသူမှမသိပေလို့ပတော်တဆအနေနဲ့တော့ဘသူကမှမတွေ့သွားပေလို့ပေါ့ကျွန်တော်ကတူးမဲ့သာတူးနေရလားရှိမှရှိပါမလားလို့တထိတ်ထိတ်ပဲမောင်မောင်ကြီးထံမှအတန်ပေါ်လာသဖြင့်ခင်ဆုံးမှုသည်တက်တာပေါ်မှအကြည့်ကိုမောင်မောင်ကြီး၏မျက်နှာပေါ်သို့လွှဲပြောင်းလိုက်မိသည်မောင်မောင်ကြီး၏မျက်နှာမှာကြည်နှက်နှစ်သိမ့်နေသည့်အတွင်ပေါ်နေသည်တန်တစ်တာကလေးပေါ်မှာစူးစိုက်လျက်ရှိသောမျက်ဝန်းများကအယောင်တောက်နေပါသည်မောင်မောင်ကြီးသည်တန်တစ်တာကိုခင်ဆုံးမှုထံထိုးပြသည်ကဲမဆောလက်ကိုယ်တိုင်ဖွင့်တော့ဒါမဆောလက်ရဲ့ပစ္စည်းပဲမဟုတ်လားခင်ဆုံးမှုသည်တစ်တာကိုလမ်းယူမိသည်ယူပြီးမှပင်မိမိကိုယ်တိုင်ဖွင့်ရမည်ကိုမဝင့်မရေရှိကငင်းပယ်လိုက်မိသည့်အတွက်နောင်တရမိလေသည်မတက်တာသည့်အစုံတိုင်းခင်ဆုံးမှုသည်တန်တစ်တာကိုဖွင့်ရပေသည်တန်တစ်တာမှာတန်ကြီးအထက်ထက်တက်နေသည်ဖြစ်၍ရုတ်တရက်ပွင့်မလာပေ။သူဖြစ်၍ခင်ဆုံးမှုသည်အားဆိုင်ကဖွင့်ရသည်။ရင်းတို့ဖွင့်ရင်းမှပင်တန်တစ်တာအတွင်မှတစုံတစ်ခုမြည်တမ်းကြားရသည်။လှုပ်ခါလေးတိုင်းအတန်ထွက်လာသည်။ပွင့်ရင်တော့လေတစ်တာကအလွယ်သား။ပတ်တာမှအခြေအဆက်တို့တန်ကြီးခိုက်ကပြက်နေကြပြီဖြစ်၍ထင်သည်။အဖုံးတစ်ခုလုံးကျွတ်ထွက်သွားကြသည်။ထိုအခါတစ်တာအတွင်မှအရာဝတ္ထုကိုသာမြင်သာလာပါသည်။ရင်အရာဝတ္ထုသည်ကမောင်မောင်ကြီးပြောသလိုဘရက်တကုံးပေသည်အစတော့အညိတလျက်ရှိသဖြင့်ဘရက်မှာမဲနေသည်ရွှေသားစစ်ဟုမထင်ရဘရက်ပုံကသာဖမ်း၍သိနိုင်သည်မိတို့ပင်ဆိုစီမောင်မောင်ကြီး၏ပြောစကားအတိုင်းကိုက်ညီနေသည်ကိုတွေ့ရသောကြောင့်ခင်ဆုံးမှု၏စိတ်မှာအံ့ဩသွားမိသည်တွေ့ပြီမဟုတ်လားမဆော်လဲလွန်ခဲ့တဲ့အနှစ်40ကပစ္စည်းကိုတွေ့ပြီမဟုတ်လားမိမိနာအနီမှာထွက်ပေါ်လာခဲ့သလိုရှိသောမောင်မောင်ကြီးအတန်ကိုကြားရသည်ခင်ဆုံးမှုသည်မောင်မောင်ကြီးမျက်နှာကိုကြည့်လိုက်မိသည်မောင်မောင်ကြီးကစကားဆက်သည်ဒါကြောင့်ပြောတော့ဘောမဆော့လိုက်ရဲ့လူဝင်စားဆိုတော့ဘဝဟောင်းကအကြောင်းတွေကို
လုံးစည်းပတ်စီပြန်ပြောနိုင်တယ်ဆိုတာလေအခုကျွန်တော်အပေါ်မှာမတ်စောလက်တန်တရားဝင်ပြီးသေးလားယင်ကျွန်တော်ဟာမောင်မောင်ကြီးဝင်စားတာပါဆိုတဲ့အကြောင်းကိုမတ်စောလက်ညင်းပိတ်ခြင်းသေးလားယင်ခင်ဆုံးမှုသည်မင်တက်မိသူအလားညင်တက်နေသည်လှုပ်ရှားစကားပြောရင်မေးရနေမိသူအလားဖြစ်ပါသည်တစုံတစ်ခုသောအရာကခင်ဆုံးမှု၏စိတ်တံကိုညှို့ငင်ဆွဲဆောင်ထားသလိုဖြစ်နေသည်အင်အားစုတရရက်ကအသေးနှလုံးနှင့်စိတ်အာရုံကိုပါကြီးစိုးလွှမ်းမိုးထားသလိုခံစားနေရသောခင်ဆုံးမှုသည်မောင်မောင်ကြီး၏မျက်နှာကိုစူးစိုက်ကြည့်နေုံမှအပမြည်တိုးမြမပြုတ်မှုတပဲရှိနေသည်ခင်ဆုံးမှု၏ရင်ထဲ၌ထူဆန်းခြင်းစမ်းကြဲခြင်းအံ့ဩဖွယ်ဖြစ်ခြင်းစသည်တို့ဖြင့်လိုင်းထားနေသည်တတက်အံ့အံ့တိုက်တိုက်ဆိုင်ဆိုင်နှိုင်းလွန်းလာသောကြောင့်အတိဟူသည်မှလွင့်စင်ကစိတ်အတွင်းမှမေမေရရမရှိနိုင်သောမောင်မောင်ကြီးသည်ဘေးရက်ကိုကောက်ယူလိုက်သည်သူကဘောင်းမီဖြင့်ပုတ်လိုက်သောအခါအပေါ်ယံမှအညိအချို့ဆင်းသွားသည်သူ၏လက်ဘဝပေါ်မှဘေးရက်ကိုခင်ဆုံးမှုမြင်အောင်ပြုသည်ဘေးရက်ခွက်မှတောင်းရွက်ကိုမြင်သာလှပါသည်ဝင်းဝါနေသောရွှေအစင်းကိုတွေ့ရနေသည်ထိုခေတ်ကထိုအခါကခေတ်စားခဲ့သောပုံစံမျိုးဖြစ်ရမည်တောင်းရွက်မှအလဲတက်တဲတွင်ရှိ၍ကျိုးစားနှစ်ဖက်ကိုဆွဲလိုက်လျက်တောင်းတစ်ကောင်အတောင်ဖြန့်နှားတကဲ့သို့ရှိနေလေသည်ဒီဘရက်ကိုဘသူမှမြင်တွေ့မသွားပဲအခုလိုပြန်ပြီးဖော်လို့ရတာဟာမဆောလက်နဲ့တိုက်ဆိုင်လို့လိုပဲဆိုရမှာပဲနောက်တစ်ခုကတော့ကျွန်တော်တို့အရင်ဘဝကထားခဲ့တဲ့သစ္စာရဲ့တကူချောင်းလိုပဲပြောရမယ်ထင်ပါရဲ့မဆောလက်ရဲ့ဘရက်ကိုအတူတကွာမြုပ်နှံကြတော့ငါကျွန်တော်တို့သစ္စာဆိုခဲ့ကြသေးတာပဲမဟုတ်လားအဲ့ဒီသစ္စာရဲ့ထိရောက်မှုကြောင့်အခုလိုမဆောလက်နဲ့ပြန်ပြီးကြုံဆုံရတယ်ဘရက်ကိုလည်းပြန်ပြီးတွေ့ခဲ့ရတယ်သစ္စာတရားရဲ့ကြီးမားတဲ့တကူအာနိသင်ကိုကျွန်တော်တို့ယုံမိပြီမဆောလက်ရေယုံမိပြီမောင်မောင်ကြီးသည်ဝမ်းမတ်တသာဆိုပါသည်ကြည်နူးနှစ်သိမ့်သောဟန်ပန်ကိုသူ့ထံမှမြင်တွေ့ရပါသည်သူညာလည်းခင်ဆုံးမှုသည်ဆော့ဆော့ကအတိုင်းနိုင်မည်သည်တိတ်ဆိတ်နေသည်စင်စစ်တွင်လည်းသူမသည်ဝမ်းသာရမည်လားဝမ်းနည်းရမည်လားဆိုလိုခြင်းကိုမတွေ့တတ်ပေစိတ်ထဲမှတွေးဝေနေသည်စိတ်တရံလိုပင်မျက်နှာတွေ့မြင်မှလည်းတွေ့တွေ့ကလေးဖြစ်နေသည်မောင်မောင်ကြီးသည်ခင်ဆုံးမှု၏အမှုရာအပြောင်းလဲကိုကြည့်နေသည့်ဖြစ်ရာခင်ဆုံးမှုကိုတွေ့တွေ့ဝေဝေအနေထားနှင့်တွေ့ရသဖြင့်စိတ်မှာစနိုးစနောဖြစ်မိဟန်တူပေသည်မဆောလက်ကိုကြည့်ရတာသိပ်ပြီးအားမရစရာကောင်းတာပဲဗျာသူကညှင်းညူလိုက်သည်ထို့နောက်ခင်ဆုံးမှု၏ပခုံးကိုလက်တစ်ဖက်ဖြင့်စုပ်ကင်ကလှုပ်ခါလိုက်သည်ပြီးလျက်စကားဆက်သည်စကားလိပါလိပြောပါဦးမဆောလက်ရဲ့အတိတ်ကဖြစ်ရတွေဟာမဆောလက်ရဲ့စိတ်မှာတစုံတစလေးတော့ပေါ်မလာဘူးလားဟင်ဒီနေရာကိုကျွန်တော်တယောက်ထဲလာပြီးဘေးရက်ကိုယူခဲ့ရင်ရပါတယ်ဒါပေမဲ့ဒီနေရာကိုမဆောလက်ရောက်လာစေခြင်း ਨੇ တွေ့စေခြင်း ਨੇ အဲ့လိုရောက်လာခဲ့ရင်တွေ့ခဲ့ရင်ဘဝဟောင်းကအကြောင်းတွေကိုမဆောလက်တစုံတစမှတ်မိပါလိမ့်မယ်လို့ကျွန်တော်ယူဆခဲ့တယ်ဒါကြောင့်မဆောလက်ကိုဒီနေရာအရောက်ခေါ်ခဲ့တာပါခင်ဆောမှုသည်သူမ၏ပခုံးပေါ်မှမောင်မောင်ကြီးလက်ကိုညင်သာစွာဖယ်ချလိုက်သည်ကျမဘလို့စကားမျိုးပြောရမလဲကိုမောင်မောင်ကြီးကျမဘာမှမပြောတတ်တော့ဘူးကိုမောင်မောင်ကြီးကကျမကိုဘလို့စကားမျိုးပြောစေချင်တယ်လဲကျမဟာတဘဝမှာတုန်းကမတ်ဆောလက်ဖြစ်ခဲ့တယ်ဆိုတော့စကားမျိုးပဲလားခင်ဆုံးမှုထံမှအတန်ထွက်လာသည်အဲ့ဒီစကားမျိုးဟာကျွန်တော်အမျော်လင်းဆုံးမှာပဲမတ်ဆောလက်ခင်ဆုံးမှုဒီခေါင်းကိုငုံလိုက်မိသည်မျက်လောချထားလိုက်သည်သူမကတွင်းချင်းစွာပြောပါသည်ကျမဝမ်းနေပါတယ်ကိုမောင်မောင်ကြီးဒီစကားကိုပြောလိုက်ရင်ရှင်သိပ်ဝမ်းသာမယ်ဆိုတာကျမသိပါတယ်ဒါပေမဲ့ကျမအမှန်တိုင်းပဲပြောချင်တယ်ကျမကိုကျမမတ်ဆောလက်ဝင်စားတာဟုတ်မဟုတ်ကိုတော့မသိဘူးကျမတွေ့ခဲ့ရတာကိုပြန်ပြီးမှတ်မှတ်မိဘူးအရာအလုံးဟာကျမအတွက်အစ်စ်အဆန်းတွေရှိပါပဲအခုမှမြင်ဘူးတွေ့ဘူးတာလိုချင်ပဲဖြစ်နေပါတယ်ကိုမောင်မောင်ကြီးမောင်မောင်ကြီး၏မျက်နှာပေါ်မှာရှင်ပြချင်းအရေးအယောင်များလွင့်စင်သွားသည်သူမျောလင့်ထားသလိုဖြစ်မလာသည့်အတွက်စိတ်ပြက်လက်ပြက်ဖြစ်ရပုံပေါ်ပါသည်ခင်ဆုံးမှုသည်မောင်မောင်ကြီး၏မျက်နှာကိုမော်ကြည့်သည်ဒါပေမဲ့စိတ်မပြက်ပါနဲ့ကိုမောင်မောင်ကြီးကျမမှာပြောနိုင်တာတခုတော့ရှိပါတယ်အဲ့ဒါကတော့ရှင်ဟာအရင်ဘဝတုန်းကမတ်ဆောလက်ရဲ့ချစ်သူကိုမောင်မောင်ကြီးဖြစ်တယ်ဒီဘဝမှာလူဝင်စားဖြစ်လာတယ်ဆိုတာကျမအကျွမ်းမဲ့ယုံကြည်မိတယ်ဆိုတဲ့အကြောင်းပါပဲတကယ်တမ်းတွက်ကြည့်ရင်လည်းရှင်ရဲ့တိတိကျကျပြောဆိုနိုင်မှုတွေဟာအံ့ဩစရာကောင်းသလောက်မှန်ကန်တာတွေ့ရပါတယ်။မယုံနိုင်စရာတကွမ်းမှမရှိနိုင်လောက်အောင်ပါပဲ။ဒီစကားကိုကြားရပြန်တော့မောင်မောင်ကြီး၏မျက်နှာတွင်တွေးအောင်ပြန်၍လွမ်းလာသည်။
ကျွန်တော်ဟာတဘောဟာမမဆောလာရဲ့ချစ်သူမမောင်ကြီးဖြစ်ခဲ့တယ်ဆိုရင်မဆောလာဟာမမောင်ကြီးရဲ့ချစ်သူမဆောလာအဖြစ်ပြန်ပြီးဝင်စားတာလို့ဘာကြောင့်မပြောနိုင်ရတာလဲမှတ်မိတာမှတ်မိတာတခုတည်းနဲ့အဆုံးဖြတ်ပြီးလို့ရမယ်မထင်ပါဘူးရုပ်ရည်ကအစအတန်အဆုံးအားလုံးတူနေတာပဲမဟုတ်လားခင်စောမွေရင်မှာထိတ်ခဲဖြစ်လာရပြန်သည်မမောင်ကြီးကအဲ့ဒီစကားကိုမြည်သည့်အတွက်ဆိုလာပါလိမ့်ဟုစိုးရင်စွာတွေးမိသည်ယောမမြူကြီးကိုတရက်ထဲနဲ့တိဆောက်လို့မပြီးဘူးဆိုတဲ့စကားရှိပါတယ်ကျွန်တော်ဟာယောမမြူကြီးကိုတရက်ထဲနဲ့တိဆောက်ခြင်းနဲ့လူလို့ပြောရင်လေပြောပါတော့ကျွန်တော်မှပြောစရာစကားတွေရှိနေတာကိုအခုတခါတည်းပြောချင်ပါတယ်မဆောလန်အဲ့ဒါကတော့ကျွန်တော်ဟာတဘောကမှအရှုံးနဲ့ရင်ဆိုင်ရသလိုဒီဘောကမှလည်းဆုံးရှုံးရမယ့်အရေးအယံတွေမြင်နေရလို့စိတ်မှာဘလို့မှမဖြေသာအောင်ဖြစ်နေရတယ်ဆိုတဲ့အကြောင်းပါပဲမဆောလန်နဲ့ပြန်ပြီးတွေ့ရတော့ကျွန်တော်မှအတိုင်းမသိဝမ်းမြောက်ရတယ်ဝမ်းမြောက်ရတာနဲ့တစ်ဆက်တည်းမှာပဲကျွန်တော်ဟာဝမ်းနဲ့ကြည်ခွဲစရာနဲ့စက်တိုက်ကြီးဆိုသလိုကြုံရတယ်မဆောလက်မှတ်မိသေးလားယင်မြစ်ချေဘက်ကိုကူးတဲ့နေ့ကမဆောလက်ပြောခဲ့တဲ့စကားတွေလေကျွန်တော်နဲ့မကြုံညင်မဆုံညင်ဘူးဆိုတဲ့စကားတွေပေါ့အဲ့ဒီစကားတွေကိုကြားရတော့ကျွန်တော်အသေးနှလုံးလေးကွဲရပြီလားထင်မိပါတယ်ပြီးတော့လဲမဆောလက်ဟာကိုကိုလင်းနဲ့ဆေးဆက်ထားပြီးသားမကြခင်လက်ထပ်ကြတော့မယ်ဆိုတာပါကျွန်တော်သိလာရတယ်ဒီအကြောင်းတွေသိရတော့ကျွန်တော်အဖို့ဒီဘဝမှာလည်းအနိုင်ဆိုတာမရှိတော့ပါကလားလို့တွေးလာမိတယ်ညာခါရီမှာဆိုရင်ကျွန်တော်အိတ်မပြောနိုင်ပါဘူးအတွေးတွေဟာရောက်ရက်ခတ်နေတာပါပဲတခါတလေမှာအရင်ဘဝတုန်းကလိုပဲစိတ်နဲ့တမယာတောက်ပြီးဘဝကိုအဆုံးသတ်ခြင်းနဲ့စိတ်မျိုးပေါ်ပေါက်လာမိပါလေဗျာတကယ်ပါမဆွက်လေတကယ်ပါမောင်မောင်ကြီးအတန်မှာလိုက်လဲယူနေပါသည်ကြည်ကွေးယူနေပါသည်သူဤမျက်နှာပြင်မှာလည်းညှိုးငယ်နွမ်းနေနေသည်ကိုတွေ့ရပါသည်လိုက်လဲကြည်ကွေးမှုသည်သူအထံမှမိမိအထံသို့ကူးဆက်လာသည်ဟုခင်စောမူထင်မိသည်တခါတခါတော့လည်းမဆောလက်ပြောသလိုပြန်ပြီးကြုံရဆုံရခြင်းမျိုးဟာကျွန်တော်တို့နှစ်ယောက်အဖို့ပေါ်ပေါက်မလာခဲ့ကြရင်ကောင်းသလားလို့စဉ်းစားမိတယ်ဒီလိုဆိုရင်ကျွန်တော်မဆောလက်ကိုတန်းတားရတာလွမ်းရတာလောက်ပဲရှိမယ်အခုလိုနာကြီးထီခွဲစရာတွေနဲ့တွေ့ရလိမ့်မယ်လို့မထင်ပါဘူးကျွန်တော်တခုစဉ်းစားမိတယ်မဆောလက်မဆောလက်နဲ့နီးစပ်ဖို့ကုသိုလ်ကျမဟာကျွန်တော်တို့အဖို့ဘယ်ဘဝမှာမှမပါလေသလားလို့ပဲဒီတိုင်းဆိုရင်ကျွန်တော်ဟာလူဖြစ်ရကျိုးနဲ့လိမ့်မယ်လို့ကိုကိုကိုတော့မထင်မိတော့ပါဘူးဗျာခင်စောမှုသည်မောင်မောင်ကြီးဤမျက်လုံးအိမ်တွင်ရွေဝိုင်းလာသောမျက်ရည်စကိုတွေ့ရပါသည်သူမကိုယ်တိုင်မျက်ရည်ရွေဝိုင်းလာသည့်အဖြစ်ကိုလည်းသတိထားမိသည်ရင်ထဲမှာလည်းကြည်ခွဲရပြီကွယ်မောင်မောင်ကြီးကစကားဆက်မပြုသောအခါခင်စောမှုကတားဆီးလိုက်မိပါသည်တော်ပါတော့ကိုမောင်မောင်ကြီးကျမကိုဒီထက်ပိုပြီးဒုက္ခမပေးချင်ပါနဲ့တော့ရှင်။ရှင်နဲ့ထက်တူထက်မြတ်ကျမခံစားနေရတယ်ဆိုတာခြေနှက်ပါတော့။ခြေနှက်လိုက်ပါတော့။ရှင်နဲ့ကျမတွေ့ခဲ့ကြတာဟာတိတ်ပြီးနှောင်းခဲ့ပြီလေလို့ပဲမှတ်ယူလိုက်ပါတော့ရှင်ရဲ့။ဒီနောက်နှစ်ယောက်စလုံးတိတ်ဆိတ်သွားကြသည်။တယောက်မျက်နှာကိုတယောက်ကြည့်နေမိတော့သည်။အတန်ထွက်ပေါ်လာခြင်းမရှိသည့်အခါကိုတစ်ခုလုံးအကြတန်ကြားရလာအောင်ထူးထူးခြားခြားကြီးတိတ်သွားသည်။အလိုအမင်းငြိမ်သက်သွားသည်မောင်မောင်ကြီးသည်ဥစွာမျက်လွာချကတဲပြင်ကိုစိုက်ကြည့်နေသည်တဲပွင့်ကလေးများလက်နှင့်ဆုပ်ယူကစောစောကတူးထားခဲ့သောတွင်းထဲသို့ပြစ်ချနေသည်အတန်အားလုံးတိတ်ဆိတ်သွားတော့လဲခင်စောမူ၏ရင်မှာမငြိမ်သက်အတန်တို့သည်အဝေးမှပြန့်လွင့်ကပဲ့တင်သပွဲနားဆုံဝင်ကြားနေရသည်သို့ဖြစ်ပါသည်အမှန်ဆိုရသောမောင်မောင်ကြီး၏စကားတန်တို့ကမေးပြောင်းနိုင်စွာမရှိအောင်ရင်ဝဲဆွေးညှိနေမိခြင်းသာဖြစ်ပါလိမ့်မည်ကူအတွင်းမှအမောင်ကပုံမိုတိတ်တဲလာသည်အလဲဦးเจ้าမှအလင်းရောင်လေးသည်မှိန်ရာမှဖြော့လာသည်ခေစောမူကပြောလိုက်ပါသည်ကျမတို့ပြန်ကြဆိုလာကိုမောင်မောင်ကြီးမောင်မောင်ကြီးကခေစောမူကိုခေါင်းငိမ့်ပြသည်ခေစောမူသည်ထိုင်ရာမှအလင်းထသည်မောင်မောင်ကြီးသည်လည်းထိုင်ရာမှထလာသည်ထိုအခါသူတို့နှစ်ယောက်၏အနေအထားမှာလွန်စွာနီးကပ်လျက်ရှိသည်မျက်နှာချင်းဆိုင်ရမ်းမိကြသည်ဖြစ်၍တယောက်၏မျက်နှာမှာတခြားတယောက်ဤမျက်နှာနှင့်နီးကပ်နေပါသည်ထွက်တက်လေသည်ပင်မျက်နှာများကိုတိုးဝေဖြတ်တန်းသွားသည်လားထင်ရသည်မောင်မောင်ကြီးကဖရက်ကိုလက်နှစ်ဖက်ဖြင့်ကင်ထားသည်မဆောလဲ့ရဲ့ဖရက်ကိုတော့ပြန်ပြီးလက်ခံပါနော်ဒါကိုတော့အမတ်တရားပစ္စည်းအနေနဲ့ဘယ်အခါမှမပြတ်ပါစေနဲ့ပြီးတော့ဒီဖရက်ကိုမြင်နိုင်မောင်မောင်ကြီးတယောက်ကိုအမြဲအမတ်ရစေချင်ပါတယ်ဗျာမောင်မောင်ကြီးသည်ပြောပြောဆိုဆိုမှပင်ဖရက်ကို
ခင်စောမူ၏လဲမှဆွဲပေးသည်သူ၏အပြုအမူကမြန်ဆန်လွန်းလာသဖြင့်ခင်စောမူရှောက်ဖဲ့ရန်အချိန်မရတို့ရာတွင်ရှောက်ဖဲ့လိုခြင်းလည်းမရှိတော့ပါခြေတက်နေသောကြောင့်ပင်ထင်သည်ဘေးအချိန်မှာတော်တော်နှစ်တက်၍မရယခုအခါတွင်ခင်စောမူသည်မောင်မောင်ကြီး၏ရင်ဝင်အတွင်လုံလုံရရရောက်ရှိနေသည်သို့ဖြစ်သည်မိန်းကလေးတစ်ယောက်အနေနဲ့အတံပင်ရှည်လျားလေသောခင်စောမူ၏အရေးကြောင့်မျက်နှာချင်းမှာထီတော့မိမြောင်ပင်နီးကပ်၍နေသည်ဒီဘက်ကိုဆွဲလိုက်တော့မှမတ်စောလတ်ဟာပကြီကားထဲကမတ်စောလတ်နဲ့အကြမကြတူနေထွက်တာပဲဗျာပကြီကားထဲကမတ်စောလတ်အပြင်မှာထွက်ရနေသလိုပါပဲမောင်မောင်ကြီးအကြည့်ဒီလွန်မင်းစွာပင်စူးစိုက်နေသည်အလွတ်မပေးနိုင်လောက်အောင်ရှိနေဟန်မျိုးဖြစ်သည်ခင်စောမှုသည်ဘေးရက်ခွက်ကိုငုတ်ကြည့်နေမိသည်ကျမဂရိပေးပါရဲကိုမောင်မောင်ကြီးဒီဘေးရက်ကိုကျမအသက်ကိုမြဲသေး၍တိမ့်ပါမယ်အခွင့်ကြုံလာတဲ့အခါတိုင်းမှာလဲဆွဲပါမယ်ပြီးတော့ဒီဘေးရက်ကိုမြင်တိုင်းကိုမောင်မောင်ကြီးကိုအမှတ်ရနေပါမယ်တတိယနေပါမယ်မောင်မောင်ကြီးဒီခေစောမှုစကားကြောင့်ဝမ်းနဲ့ဝမ်းသာဖြစ်ရသည့်အမူအရာမျိုးပေါ်ပေါက်သွားသည်မဆောလာသူဒီမချစ်မရဲအမူအရာမျိုးဖြစ်ညှိလိုက်သည်သူဤအသက်ရှူတာမှာပြင်းပြလာသည်သူဤကိုမှာတစက်စက်တုံမတက်ဖြစ်လာသည်ခင်စောမူသည်မောင်မောင်ကြီးဖြစ်နေပုံကိုယူကြုံမရသလိုကြည့်နေမိသည်ထိုတတင်ကမှာပင်မိမိပခုံးနှစ်ဘက်ကိုဆွဲကင်ဖြစ်နေခြင်းခံလိုက်ရသည်တစ်ဆက်တည်းမှာပင်ခင်စောမူ၏ကိုယ်လေးမှာကစားစရာအယုတ်တစ်ခုလားဆွဲယူထွေးပွေခြင်းခံလိုက်ရသည်အစတော့မြန်ဆန်လုံးသောအဖြစ်ပြက်ကြောင့်ခင်စောမူသည်မိမိကိုယ်ကိုဘာဖြစ်လိုက်မှမသိကြနောက်တော့လည်းမောင်မောင်ကြီးကမိမိကိုယ်တင်ဖက်လိုက်ကြောင်းသိရသည်ရုတ်တရက်သောရုံးကန်ရန်ရှောင်းတင်းရန်သတိမရရုံးကံမီရှောင်းတိမ်းမီပြုတ်လိုက်တော့အခါမှာလဲများစွာနောက်ကျက်လျက်ရှိနေကြောင်းတွေ့ရသည်ခေစောမူသည်မောင်မောင်ကြီး၏ရင်ဘက်ကိုလက်နှင့်တွန်းလိုက်သည်ကိုခန္ဓာချင်းကွာသွားလျက်မိမိကိုယ်ကိုယုံထွက်လိုက်သည်စိတ်ထဲမှာဒေါသထောင်းကနေထလာသည်ရှက်ယွင်ချင်းခံပြင်းချင်းဖြင့်ဆက်ဆက်တုံနေသည်ခေစောမူ၏လက်တစ်ဖက်သည်မြောက်တက်သွားလျက်မောင်မောင်ကြီး၏မျက်နှာနှင့်ပြင်းထန်စွာရိုက်ခတ်မိသည်မောင်မောင်ကြီးသည်သူ၏ပါးကိုလက်နှင့်အုပ်လိုက်သည်တယောက်ကိုတယောက်ကြည့်မိသည်စကားကိုကမဆိုနိုင်ကြသေးခင်စောမူ၏မျက်နှာတွင်တွေးရောင်တလျက်နေနေသည်မျက်လုံးမှာအယောင်တောက်လျက်အခွန်ဝေထွက်လာတော့မည်အတိုင်းပင်မောင်မောင်ကြီးသည်ပါးပြေပေါ်မှလက်ကိုယုတ်လိုက်သည်ထိုအခါလက်ငါးချောင်းညာကထင်းနေတော့သည်သူကကြေကွဲတုံရင်စွာပြောပါသည်မဆောလက်ဆန္ဒရှိသေးတယ်ဆိုရင်ရိုက်ပါဦးများရိုက်လဲရိုက်တင်ပါလေကျွန်တော်စိတ်မထိန်နိုင်လို့ဖြစ်သွားရတာပါရုတ်တရက်ဆိုတော့ကျွန်တော်မှဆင်ញင်တုံတရားကင်းသွားရလို့ပါဒီအတွက်ပြည်တံကိုကျွန်တော်ခံသင့်ပါတယ်မကြည်နိုင်ရင်ထပ်ပြီးရိုက်ပါအောင်မဆောလဲခင်စောမူသည်ဆက်ပြင်းပြင်းဖြစ်သွားသောမိမိ၏လက်တစ်ဖက်ကိုတခြားလက်ဖြင့်ဆုပ်ကင်လာသည်မောင်မောင်ကြီးကိုကြည့်ရန်ဝင်လေးသလိုဖြစ်မိသည်ရိုက်လိုက်ရပြီဖြစ်ပြီလဲစိတ်မှာကြည်နမ်းမိသလိုရှိလေသည်သူမသည်မောင်မောင်ကြီးကိုဘာမှပြန်မပြောတော့ဘဲကူပောက်ဝသူသားလေးအလေအမြန်ပြေးလာခဲ့တော့သည်မောင်မောင်ကြီးသည်ခင်စောမူ၏နောက်မှလိုက်လာသည်အပောက်ဝမှဆုံမိကြသည်ကျွန်တော်အနေနဲ့ဒီလိုဖြစ်လာလိမ့်မယ်လို့မမျှော်လင့်ပါဘူးကြိုပြီးတော့လည်းကြက်စီမထားရုံအမှန်မှာမဆော်လားစိတ်မထိန်နိုင်လို့အခုလိုဖြစ်သွားရတာကျွန်တော်တောင်းမှပါလေဗျာသူကခင်စောမူ၏အနောက်ဘက်မှနေ၍ဒီထုတ်လျင်တတို့တို့ရည်ရွတ်နေသည်ခင်စောမူသည်မြစ်တစ်ဖက်ကန်းသို့လှမ်းကြည့်နေသည်အမောင်တန်းလာပြီဖြစ်၍အေယော်ရီမြစ်ရည်ပြင်မှခဲသားရောင်ထနေသည်တစ်ဖက်ကန်းကိုရေးရေးကလေးမျှသာမြင်ရသည်ကျွန်တော်ကိုစိတ်ဆိုးသွားပြီလားမဆော်လားမုံသွားပြီလားခွင့်မလွတ်ချင်လာအောင်ဖြစ်နေပြီလားသူကမေးလာသည့်တိုင်ခေစောမူပြန်၍မဖြေဖြေလဲမဖြေတတ်နိုင်မီအချိန်ဤပေးလာသည်လည်းဖြေ၍လကောင်းလူချင်းကနီးကပ်လွန်နေသည်လည်းဖြေ၍လကောင်းသူစိတ်မထိန်နိုင်လာအောင်ဖြစ်သွားရသည်ဆိုခြင်းကိုကခေစောမူယုံကြည်စပြုလာပေသည်ခေစောမူကတခုပဲပြောခဲ့သည်ကျမအိမ်ကိုပြန်ရောက်ချင်ပြီကိုမောင်မောင်ကြီးဖေဖေကိုအတိမဲ့ပေးပဲထွက်ခဲ့တာဆိုတော့ဖေဖေစိတ်ပူနေမှာစိုးရတယ်စကားအသွားလာရ၎င်းအတန်နှင့်အတန်ထားရ၎င်းမိမိပေါ်မှာစိတ်ပြေသွားပြီဟုမောင်မောင်ကြီးနားလည်နိုင်စွာရှိပုံရသည်သူကယခုတိုင်အောင်နာကျင်နေသောပားပြင်ကိုကင်ကတယောက်ထဲညင်းညူသလိုဆိုပါသည်ဒီလောက်ရဖို့အတွက်ဒီလောက်ပေးရတာပဲမျိုးပေါ့အမှန်တော့အနှစ်40လုံးလုံးမိန်းကလေးတယောက်ကိုစောင့်ချရတဲ့ရလဟာဒါပဲထင်ပါရဲ့ကွယ်ထို့နောက်သူသည်ခင်စောမှုကိုမော်တော်စိုက်ကပ်ထားရနေရာသို့ဦးဆောင်ခေါ်ငင်လာခဲ့ပါသည်